အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့တွေမွန်ဂိုအင်ပါယာတို့ဂျင်ဂျစ်ခန်တို့ဆိုရင်တော့မကြောက်ဘူးတဲ့သူမရှိတော့ပေါ့တမန်ကိုစိတ်ဝင်စားတဲ့သူဆိုရင်တော့မှအဲ့ဒီနာမည်တွေနဲ့ကတော့ယနေ့ပြည်သားဖြစ်မှာပါကျွန်တော်မွန်ဂိုအင်ပါယာဆိုတာတမန်တစ်လျှောက်ပြန်ကြည့်လိုက်မယ်ဆိုရင်ကိုမီဧရိယာအားဖြင့်ဒီတဆက်တည်းရှိတဲ့ကိုမီဧရိယာပိုင်ဆိုင်မှုမှာသူတို့ကအကြီးမားဆုံးပါသူတို့ဘယ်သူမှလိုက်မမီခဲ့ပေါ့အခုချိန်ဒီလဲလိုက်လို့မမီပါဘူးကျွန်အခုခင်မှာတီးကြတာတော့ဗြိတိသျှတွေရဲ့နေမွန်အင်ပါယာကဘာပေါ်မှာအကြီးမားဆုံးအင်ပါယာဆိုပြီးတီးကြတယ်ဟုတ်ပါတယ်သူတို့ကကဘာပေါ်မှာအကြီးမားဆုံးအင်ပါယာတစ်ခုပါပဲဒါပေမဲ့ခုနမွန်ဂိုအင်ပါယာနဲ့ပုံစံချင်းမတူပါဘူးဗြိတိသျှတွေကကြတော့သူတို့အတွက်အကျိုးများရှိမဲ့နေရာနောက်တစ်ခါသူတို့စီးရေးအရာဒါမှမဟုတ်စီးပွားရေးအရာအရေးပါမဲ့နေရာတွေကိုသူတို့ကိုလိုနီနဲ့ပြုတ်ခဲ့ကြတာပါအဲ့တော့ကဘာအနှံ့အပြားမှာဗြိတိသျှတွေရဲ့ဒီကိုလိုနီနယ်လေးတွေကအနှံ့အပြားမှာရှိတာပါဒါပေမဲ့ခုနကတော့မွန်ဂိုကြအဲ့လိုမဟုတ်မွန်ဂိုအင်ပါယာကြောင့်ဒီကိုမီအရာတစ်ဆက်တည်းကိုသူတို့ကသိမ်းပိုက်ခဲ့ကြတာပါကျွန်အခုခေတ်နဲ့ပြန်ကြည့်မယ်ဆိုရင်ကျွန်ဒီအာရှဘက်အချမ်းဆိုရင်ကိုရီးယားနေပြီးတော့အရှေ့ဥရောပအချမ်းလောက်တီကိုကျွန်ရုရှားရဲ့အစိတ်အပိုင်းအခုခေတ်ယူကရိန်းနောက်တစ်ခါတရုတ်နိုင်ငံတနိုင်ငံလုံးအဲ့လိုနေရာဒေသတစ်ခုလုံးမွန်ဂိုအင်ပါယာထဲမှာပါဝင်ခဲ့တာပါနောက်အဲ့လောက်ထိကြီးမားတဲ့အင်ပါယာကြီးတစ်ခုကိုလူတယောက်ဒေါင်းပေါ်ရင်သူ့ရဲ့မိသားစုတစ်စုကနေပြီးတော့တည်ဆောင်ခဲ့ကြတာပါနောက်တစ်ခါဘာမှမရှိတဲ့အခြေအနေတစ်ခုကနေပြီးတော့အဲ့လောက်ကြီးမားတဲ့ empire တစ်ခုဖြစ်အောင်သူတို့တည်ဆောက်နိုင်ခဲ့ကြတာပါအဲ့ဒီမှာကဲတမန်မှာကျွန်တော်သင်ကြားရတယ်ဂျင်ဂျစ်ခန်ဆိုတာသိတယ်မွန်ဂို empire ဆိုတာသိတယ်ဟိုဘာဖြစ်လို့ဒီဂျင်ဂျစ်ခန်ကအဲ့လောက်ကြီးမားတဲ့မွန်ဂို empire တစ်ခုလုံးတည်ဆောင်လာနေတာလဲဘယ်လိုအရာတွေအဓိကပါဝင်နေရလဲဆိုရင်တော်တော်များများတော့စစ်ပွဲတော်များများမှာသူအနိုင်ရလို့မဟုတ်ဘူးလားစစ်တပ်ကကျွမ်းလို့မဟုတ်ဘူးလားဆိုပြီးကျွန်တော်ဖြေကြမှာပါဟုတ်ပါတယ်အဲ့ဒါကလည်းအရေးကြီးတဲ့အချက်တစ်ချက်ပါပဲဒါပေမဲ့ကျွန်စစ်တိုက်တိုင်းနောက်တော့ကစစ်ပွဲတွေမှာနိုင်တဲ့အဲ့လောက် area အခြေအဝန်းနဲ့အဲ့လောက် empire တစ်ခုလုံးတည်ဆောင်နိုင်သလားဆိုတော့အဲ့ဒါနဲ့လည်းမလုံတော့ပေါ့တခြားအကြောင်းအရာတွေလည်းရှိနေနိုင်ပါသေးတယ်။အဲ့ဒါကြောင့်မို့ဒီနေ့ဗီဒီယိုမှာ Mongol Empire ဆိုတာဘယ်လိုအကြောင်းအရာတွေကြောင့်ဒီလောက်တောင်ကြီးမားသွားတာလဲ။နောက်တော့ကဘယ်လိုအရာတွေကိုလုပ်ခဲ့သေးလဲ။နောက်တော့ကသူတို့ရဲ့အကျိုးသက်ရောက်မှုတွေရောဘယ်လိုတွေရှိခဲ့သေးလဲဆိုတော့ဝေမျှသွားကြည့်ပါရခင်ဗျ။အဲ့တော့အဲ့ဒီအကြောင်းအရာတွေပြောမယ်ဆိုလို့ရှိရင် Mongol Empire ဘယ်လိုဆက်ပြီးတော့ဖြစ်ပေါ်လာတယ်။နောက်တော့ကဂျင်ဂျစ်ခန်ရဲ့ဘဝအစိတ်အပိုင်းတွေလည်းမပြောလို့မရပါဘူးခင်ဗျ။အဲ့ဒီအကြောင်းတွေကလည်းကျွန်တော်ဒါသိရှိထားသင့်တယ်။နောက်ကသိမယ်ဆိုလို့ရှိရင်လည်းတမိုင်းသင်ခန်းစာတွေအများကြီးရတဲ့ကျွန်တော်သိရှိထားသင့်တဲ့အရာတစ်ခုပါပဲ။ဂျင်ဂျစ်ခန်ရဲ့ဘဝကလည်း။ဟုတ်ပြီ။အဲ့တော့ကျွန်တော်ဂျင်ဂျစ်ခန်ငယ်ဘဝကနေစပြီးတော့ကြည့်လိုက်ကြပါဦး။ဂျင်ဂျစ်ခန်မွေးကစားအချိန်မှာတော့ဒီနေရာဒီဒေသကကျွန်တော်နိုင်ငံတစ်ခုတိုင်းပြည်တစ်ခုစုစည်းဖြစ်နေတဲ့အခြေအနေတစ်ခုမဟုတ်သေးပါဘူးခင်ဗျ။အဲ့တော့တူရလူမျိုးစုလေးတွေကစုပြီးတော့နေကြတယ်။အဲ့လူမျိုးစုမှလည်းခေါင်းဆောင်တယောက်ရှိတယ်။အဲ့ဒီခေါင်းဆောင်ကနေပြီးတော့သူတစ်ခုခုဆိုရင်သူအဓိကဆုံးဖြတ်ချက်ချတာပေါ့နော်။အဲ့လိုပုံစံမျိုးလေးနဲ့စုပြီးတော့နေကြတယ်။များသောအားဖြင့်တဲလိုပုံစံမျိုးလေးတွေစောက်ပြီးတော့နေကြတယ်။သူတို့ဒီမိသားစုတွေနဲ့အတူတလိဆန်နေလဲမွေးမြူထားကြတယ်။နောက်တဏျန်းတဏျာကိုရာသီဥတုပုံမူတည်ပြီးတော့ရွှေ့ပြောင်းကြတာပေါ့နော်။အာဆောင်းအောင်ဒီဆိုရင်တော့ဒီနေရာမှာနေလို့ကောင်းတယ်။နေရာဒီဆိုလို့ရှိရင်တော့ဒီနေရာလေးကပို့ပြီးတော့တင့်တော်တယ်ဆိုပြီးတော့ရာသီဥတုပုံမူတည်ပြီးတော့ရွှေ့ပြောင်းနေကြတာ။ရေကြီးရမျက်နှာရောပြောင်းနေကြတဲ့လူမျိုးစုလေးတွေပေါ့နော်။ဟုတ်ပြီ။အဲ့ဒီမှာလူမျိုးစုတစုနဲ့တစုနဲ့တွေ့ပြီဆိုလို့ရှိရင်များသောအားဖြင့်သူ့သားမတော်ဆက်တဲ့အတွက်ကြောင့်ရန်သူလိုမြင်ကြတာပါ။တိုက်ခိုက်ကြရတယ်ရှိတယ်။နောက်တစ်ခါတစ်ဖက်ကရှုံးသွားပြီဆိုရင်လည်းနောက်တစ်ချိန်ကျလို့ရှိရင်နောက်တစ်ဖက်ကကျော်လူတွေစုပြီးတော့ပြန်နိုင်အောင်ကလေးစားခြေကြရတယ်ရှိတယ်။အဲ့လိုတွေကများအဲ့တော့လူမျိုးစုပုံစံတူလေးတွေဆိုပေမဲ့လုံးဝစီလုံးညီညွတ်မှုကမရှိပါဘူးတစ်ဖက်နဲ့တစ်ဖက်နဲ့ရန်သူလိုသဘောထားကြတာပါဒါပေမဲ့အခြေအနေတော့မဟုတ်ဘူးပေါ့နော်တခါကြလို့ရှင်လဲမိတ်ဆွေဖွဲ့တဲ့အခြေအနေလေးရှိတာပေါ့နော်မာမိတ်ဖွဲ့တဲ့အခြေအနေလေးရှိတာပေါ့နော်သူသားမတော်ဆန်ရန်သူဖြစ်တဲ့အတွက်ကြောင့်သူသားတော်ဆောင်ဆိုပြီးတော့တစ်ဖက်နဲ့တစ်ဖက်နဲ့ဟိုဘက်မှာရှိတဲ့လူတယောက်နဲ့ဒီဘက်မှာရှိတဲ့လူတယောက်နဲ့ပေးစားလိုက်ကြတာပေါ့နော်များသောအားဖြင့်ကလေးဘွားတွေကသဘောတူတာလည်းရှိတာပေါ့နော်ဂျင်းစစ်ခံလဲအဲ့ဒီကတယောက်ပဲပေါ့နော်သူကဒီတခြားလူမျိုးစုတဲကနေပြီးတော့ကောင်မလေးတယောက်နဲ့သဘောတူတယ်သဘောတူရဆိုရင်တော့ဘာလို့ရလဲဆိုတော့ယောက်ျားလေးကိုအဲ့ဒီဘက်ကိုပေးလိုက်ရခဏပို့လိုက်တာပေါ့နော်ဘာလို့ဆိုတော့အဲ့ဒါမှာသူဒီဘလိုပုံစံရှိတယ်နောက်တစ်ခါဟိုဘက်မိသားစုကလည်းဟိုဘက်လူမျိုးစုကလည်းသူ့အတက်ပညာတွေမျိုးစုံတင်ပေးတယ်အရွယ်ရောက်ပြီဆိုလို့ရှိရင်သူတို့နှစ်ယောက်ကိုအိမ်အောင်ချပေးမယ်ဒါသူတို့ရဲ့အစဉ်လာတစ်ခုလို့ဖြစ်နေတာပေါ့နော်ဂျင်းစစ်ခံလည်းအဲ့လိုမျိုးအခြေအနေကိုကြုံခဲ့ရတာပေါ့နော်ဟုတ်ပြီအဲ့ဒီမှာဂျင်းစစ်ခံရဲ့အဖေကကြတော့ခုနလူမျိုးစုတစုရဲ့သူကခေါင်းဆောင်ပါတော်တော်လေးကိုသူကလည်းဒါအဆွမ်းတက်တဲ့လူနာမည်ကြီးပဲပေါ့နော်အဲ့ဒီမှာဂျင်းစစ်ခံငင်းနာမည်ကဂျင်းစစ်ခံမဟုတ်သေးပါသူရဲ့ငင်းနာမည်တိတ်မှုခြင်းလို့ခေါ်ပါတယ်အဲ့နာမည်ရလာတဲ့ပုံစံနဲ့ကျွန်တော်ထူးဆန်းတယ်လို့ပြောလို့ရအောင်နော်ကျွန်တော်အခုခေတ်မှာဆိုရင်ဘယ်လိုမှလက်မခံနိုင်တဲ့အခြေအနေတစ်ခုအံ့ဩစရာအခြေအနေတစ်ခုပေါ့နော်နာမည်ဘယ်လိုရလာလဲဆိုတော့သူ့ဖေကခုနကတော့ရန်သူတွေနဲ့တွားပြီးတိုက်ခိုက်တယ်တိုက်ခိုက်တဲ့အချိန်မှာတကယ်နာမည်ကြီးရန်သူခေါင်းဆောင်တယောက်ကိုသူကတတ်လိုက်နိုင်တယ်အဲ့ဒါသူ့နာမည်တိတ်မှုခြင်းဆိုတော့အဲ့နာမည်လည်းကျွန်တော်အတိတ်နာမည်ကလည်းတို့လို့ခေါင်းတာပေါ့နော်တကယ်တန်လူသားလို့ပုံစံမျိုးပေါ့နော်အဲ့လိုသူကတတ်လိုက်နိုင်တယ်ခေါင်းဖြတ်တတ်လိုက်တယ်ပြီးတော့အောင်မွေးရတဲ့အနေနဲ့သူ့သားမွေးတဲ့အချိန်မှာသူ့သားကိုတိတ်မှုခြင်းဆိုပြီးတော့နာမည်ပေးလိုက်တာပေါ့တကယ်တကယ်အခုခေတ်နဲ့ပြန်စဉ်းစားကြည့်မယ်ဆိုတော့ကိုရန်သူရဲ့နာမည်ကိုကိုသားမှာနာမည်ပေးမယ်ဆိုတော့ဘယ်လိုမှဖြစ်နိုင်နောက်တစ်ခါကိုမကျင်တတ်တဲ့သူနောက်တစ်ခါကိုမကြိုက်တဲ့သူရဲ့နာမည်ကိုကိုသားမှာပေးကြတဲ့ဆိုတဲ့အသေးပဲကအခုခေတ်နဲ့ရှင်မယ်ဆိုလို့ရှင်တော့ဘယ်လိုမှစဉ်းစားလို့မရအောင်ဆိုမယ်အဲ့ဒီခေတ်ကဆိုလို့ရှင်တော့ဂုံယူမှုတစ်ခုပေါ့နော်ဒါဒီရန်သူရဲ့
ခေါင်းကငါဖြတ်လန်းနေတယ်အဲ့နာမည်ကိုငါယူတယ်ကွာငါတောက်ပေးရတယ်ကွာဆိုပြီးအောင်မြင်မှုတစ်ခုရပြရတစ်ခုလည်းဖြစ်ဖြစ်မှာပေါ့နော်အဲ့ခေတုံးကတော့ဒါဒီခေတ်နဲ့တော့ပုံစံမတူဘူးပေါ့နော်အဲ့တော့သူ့ငင်းနာမည်ကတိတ်မှုချင်းပေါ့နော်ဒါဟုတ်ရှောက်တော့တိတ်မှုချင်းဆိုတဲ့နာမည်နဲ့ပဲအဲ့တော်တော်များလည်းအဲ့လိုပဲခေါ်ကြအောင်ဂျင်းဂျင်းခံဆိုတဲ့နာမည်တော်တော်လေးကြီးလာမှရတာပေါ့နော်ဒါဘွေတစေပုံစံတစ်ခုဖြစ်သွားတာပေါ့နော်ဂျင်းဂျင်းခံကြတော့ဟုတ်ပြီအမတိတ်မှုချင်းကသူကဒီခုနကကသူငယ်အသက်9နှစ်လောက်အရွယ်မှာပဲသူ့ဖေကဆုံးသွားတာဘလို့ဆုံးသွားလဲဆိုတော့သူ့ဖေကဘလို့တည်သွားလဲဆိုတော့အဲ့ဒီမှာကျွန်တော် delay ထုံးစံတစ်ခုရှိတာပါလဲဆိုတော့သူကခီးသွားတဲ့အချိန်မှာတစ်ဖက်နဲ့တစ်ဖက်နဲ့တွေ့မယ်ဆိုလို့ရှိရင်ခုနရန်သူလားမိတ်ဆွေလားဆိုတာမျိုးကရှိတယ်အစောပိုင်းမှာပြောခဲ့သလိုအမမိတ်ဆွေဖွဲ့ကျင်တယ်ဆိုလို့ရှိရင်တစ်ဖက်ကအရက်လာပေးတယ်အောက်ကြခံပြီးတော့အရက်ကိုတောက်ပါပေါ့နော်သူတို့ဒါသူတို့ data ထွက်တဲ့အရက်ပါဆိုပြီးတိုက်တယ်အဲ့ဆိုရင်တောက်လိုက်တယ်ဆိုလို့ရှိရင်ကိုယ့်ဘက်ကလည်းကိုယ်မှာပါလာတဲ့ခီးသွားမယ်ဆိုရင်ဒါဆောင်းထားကြတာပဲပေါ့နော်အရက်တွေပါလားအရက်ကိုပြန်ပေးလိုက်တာမိတ်ဆွေဖွဲ့ရတဲ့အချင်းအဲ့တော့တိုက်ခိုက်စရာမလိုတော့မိတ်ဆွေဖြစ်သွားပြီအဲ့ဒီမှာခုနသူခီးသွားနေတဲ့အချိန်မှာခုနကဒီသူကရန်သူလေးများတဲ့ဂျင်ဂျိတ်ခိုင်အဖေကဘာဖြစ်လဲဆိုတော့သူကအရင်တော့ဒီတာတာတို့နောက်တကတခြားလူမျိုးစုတွေတိုက်ခိုက်ခဲ့ဘူးတဲ့အတွက်ကြောင့်ပေါ့နော်အမှဂလေစားချစ်ခြင်းနဲ့သူကရှိခုနကသူ့ကိုတိုက်တဲ့အရက်ထဲမှာရိုးမဟုတ်ဘဲနဲ့အစိတ်ထည့်လိုက်တာအရက်ကလည်းကျွန်တော်အဲ့ဒါကျွန်တော်မြင်းနို့လို့ခေါ်မလားမွန်ဂိုဘက်ကလို့တာအခုခေတ်ဆိုတော့ကျွန်တော်ရှိချင်မှရှိတော့မှာပေါ့နော်သူစိတ်နို့လို့ခေါ်မလားအဲ့ဒီခေတ်တုန်းကပေါ့နော်အဲ့လိုမျိုးတလေးဆိုင်နိုးကနေရလာတဲ့ဟာကိုသူကအရက်ပုံစံမျိုးအချင်းဖောက်တော့ပေါ့နော်အဲ့လိုမျိုးနို့ထဲမှာခုနရိုးထည့်လိုက်တာပေါ့နော်အစိတ်ကိုအစစ်တဲ့ပြောတာလေဒါပေမဲ့ तू ကသူတိတ်ခါအရာဆိုလို့ရှိရင်တစ်ဖက်သားနေပြီးတော့အောက်ကျခံပြီးတော့သူတို့ကိုဒါဒါမိတ်ဆွေဖွဲ့တဲ့အနေနဲ့တောက်ပါဆိုပြီးတော့ပေးတဲ့ဟာပေါ့နော်သူဒါရှင်းပြောမယ်ဆိုရင်တော့ဒါဆက်သားတယ်ဆိုတဲ့ပုံစံဖြစ်သွားတာပေါ့နော်မိတ်ဖွဲ့တဲ့အချိန်မှာလက်မခံဘူးဆိုလို့ရှိရင်ဒါစစ်ပွဲလိုပုံစံမျိုးတစ်ဖက်နဲ့တစ်ဖက်တိုက်ခတ်မှရတော့မှရန်သူဖြစ်သွားပြီအဲ့တော့မိတ်ဖွဲ့ခြင်းနဲ့တကြောင် तू ကတောက်လိုက်တယ်တောက်ပြီးတော့တိတ်မကြခင်မှာပဲအသက်ဆိုးရှုံးသွားအဲ့တော့အဲ့ဒီခေတ်တုန်းကပြန်ကြည့်မယ်ဆိုလို့ရှိရင် तू ကခုနကတော့ခေါင်းဆောင်တစ်ယောက်မွန်ဂိုခေါင်းဆောင်တယောက်ဒီအစုအဖွဲ့တစ်ခုရဲ့ခေါင်းဆောင်တယောက်လူမျိုးစုတစ်ခုရဲ့ခေါင်းဆောင်တယောက်ကအသက်ဆုံးရှုံးသွားမယ်ဆိုလို့ရှိရင်သူ့နေရာကိုစက်ခံမဲ့သူကသူ့ရဲ့သားပါသူ့ရဲ့သားအဲ့ဒီຢာတွေကိုစက်ခံတာပါဒါအစင်လာတိုင်းပဲပေါ့နော်ဒါပေမဲ့ခုနကဂျင်းဂျစ်ခံကကြတော့တိတ်မှုချင်းပေါ့နော်တိတ်မှုချင်းကကြအသက်ကဒါငယ်သေးတဲ့အတွက်ကြောင့်ဘလို့မှခေါင်းဆောင်လို့ဘုံမဖြစ်နိုင်သေးဘူးဘယ်သူမှလက်မခံနိုင်သေးဘူးဟုတ်ဆိုခေါင်းဆောင်ဒီအနည်းဆုံးကျွန်တန်တန်မှမှဖြစ်ရမယ်တစ်ဖက်အဖွဲ့ကိုသူကဥဆောင်မျိုးတိုက်ခိုက်နိုင်ရမယ်အဲ့ဒါမှသာလျင်ဒီအောင်မြင်မှုတွေရရှိနိုင်မယ်ဒါတော့ကလေးလေးတို့ခေါင်းဆောင်မတင်နိုင်ဘူးကွာဆိုပြီးဖြစ်လာတာအဲ့တော့ခေါင်းဆောင်တခြားတယောက်ဖြစ်သွားဒါပေမဲ့ခုနကပြန်ကြည့်လိုက်မယ်ဆိုလို့ရှင်တိတ်မှုချင်းဆိုတာတကယ်နာမည်ကြီးခေါင်းဆောင်တယောက်ကသွေးပါနေတယ်အဲ့တော့သူ့ကိုတတ်ပြစ်မှရမယ်ရှင်းပြစ်မှရမယ်ဒါဖြစ်ချင်တော့တားငယ်သေးတယ်သူကသူ့ပုံစံဘယ်လိုလဲဆိုသူမွန်ဂိုလီရဲ့တတ်မှတ်ချက်တစ်ခုကရှိတယ်အဲ့ဒီခေတ်တုန်းကကျွန်တော်ပြောလဲဆိုကျွန်တော်လှဲဘင်းရှိတယ်လှဲဘင်းကိုသူကအရက်ကိုဖမ်းပြီးတော့တိုင်းကြည့်လိုက်တယ်သူ့ရက်ဒီလှဲဘင်းထဲမြင့်နေပြီဆိုလို့ရှင်ဒါလူကြီးဖြစ်သွားပြီသူကတတ်လို့ရတယ်တတ်လည်းအပြစ်မရှိတော့တကယ်လို့များလူတယောက်ရဲ့အရက်ကကလေးလေးတယောက်ရဲ့အရက်ဒီကျွန်လှဲဘင်းအောက်နေနေမယ်ပေါ့နော်လှဲဘင်းထဲကိုမကြိုသေးဘူးဆိုလို့ရှင်ဒါကလေးပဲရှိသေးတယ်အဲ့တော့အဲ့ဒါတက်ခွင့်မရှိဘူးနော်မွန်ဂိုလီကများသောအားဖြင့်မိန်းမတွေနောက်တစ်ခါဒီကလေးတွေဆိုလို့ရှိရင်တက်လိတက်ထားမရှိဘူးနော်စစ်ပွဲတွေမှာဂျန်တဲ့ယောက်ျားတွေကတော့မညာမတာတက်တာပေါ့နော်ဒါသူတို့ရဲ့ထုံးစံပေါ့နော်ခုနကအရက်တန်းကြည့်လိုက်တဲ့အချိန်မှာ तू ကလေးပဲရှိသေးတယ်အဲ့တော့တက်လို့မရခုနကအဲ့တော့သူ့အမေရဲ့နောက်တော့သူတို့မိသားစုရဲ့ပေါ့နော်သူတို့မိသားစုဆိုတာကျွန်တော်ဒီတီတီလေးမဟုတ်ပါဘူးသူတို့မိသားစုဆိုမှလည်းတခြားမိသားစုဝင်တွေအများကြီးရှိသေးတာပေါ့နော်ခုနကမှဒီတိတ်မှုချင်းရဲ့အဖေကလည်း तू မိမတယောက်တည်းမို့မိမတွေအများကြီးယူရတာပါအဲ့တော့သူ့မှာဝင်းကွင်းမောင်နှမတွေလည်းရှိတာပေါ့နော်အဲ့တော့သူတခြားကလေးတွေပါခေါ်ပြီးတော့သူ့အမေကဥဆောင်ပြီးတော့တော်တယ်ကိုတခြားနေရာကိုသူကသွားလိုက်ရတာပေါ့နော်ဘာလို့လဲဆိုတော့ဒီအုပ်စုကသူတို့လက်မခံတော့အဲ့တော့တော်တော်လေးကိုသူတို့ရှင်သန်ဖို့အတွက်ငွေဘဝခက်ခဲနဲ့စူးစမ်းခဲ့ကြရတာပေါ့မဟုတ်ညီကိုတွေလည်းရှိတယ်ဘာလို့လဲဆိုတော့မောင်နှမတွေလည်းရှိတာပေါ့နော်အဲ့မှာတော်တော်လေးကိုဒီငွေဘဝအမေကနေပဲအဆက်ဆက်ရရသူ့ကိုတုံတင်ပေးတယ်ဆုံးမပေးတယ်အဲ့တော့ရှင်မမဆိုကိုချီတော့ကိုရက်တီနိုင်အောင်အဲ့တော့တို့လို့စူးစမ်းခဲ့ရအသက်ရှင်မှုအတွက်ကိုကျွန်ဒီတိုက်ခိုက်မှုတွေအများကြီးလုပ်ခဲ့ကြရပါပလိစံနေလည်းတိုက်ခိုက်ရတယ်နောက်ကကျွန်လူချင်းချင်းနဲ့လည်းကျွန်သတိထားပြီးနေခဲ့ရတယ်အထူးသဖြင့်တခြားသူတွေနဲ့ရံမဖြစ်အောင်ဆိုပြီးတော့ရှင်ရှောင်ပိုးနေရတဲ့အဆင့်တွေကတို့အချိန်ကြီးတို့လို့များခဲ့ကြရပါအဲ့မှာသူအရွယ်ရောက်လာတဲ့အချိန်မှာခုနကတော့သူနဲ့ဂရီကိုပြုထားတဲ့မိန်းကလေးတယောက်ရှိရသူ့အဖေကကျွန်တော်သွားပြီးတော့ Okay သူ့သားနဲ့လက်ထပ်ပါမယ်ဆိုပြီးပြောခဲ့တဲ့သူပေါ့နော်သူ့နာမည်ကတော့ဗိုဒေးဆိုတော့တော့အဲ့မိန်းကလေးနဲ့ဂရိတ္တစာပြရတဲ့အချိန်မှာသူအရွယ်ရောက်တဲ့အချိန်မှာသူကလက်ထပ်လိုက်တယ်လက်ထပ်ယူလိုက်တယ်လက်ထပ်ယူအေးစစ်စစ်နေနေတဲ့အချိန်မှာပဲတိတ်မကြိုက်မှာပဲသူ့ဘဝမှာကံကြမ္မာဆိုးတွေကဆာလာအဲ့ဒါကတော့ခုနကသူ့ဖေကကျွန်တော်အရင်တော့ရန်သူတွေဘောင်းဆောင်နဲ့သူကတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်အဲ့ဒါကသူတို့လူမျိုးစုအချင်းချင်းတွေကလည်းတိုက်ခိုက်ကြတဲ့အတွက်ကြောင့်အဲ့ဒါသူ့ကိုဂလေစားချေတဲ့အနေနဲ့ခုနဒီဂျေဂျစ်ခံတို့နေရာကိုလာပြီးတော့တိုက်တယ်ဒီတဲ့မှုချင်းတို့နေရာကိုလာပြီးတော့တိုက်တယ်ဒါပေမဲ့ခုနရန်သူတွေကသူ့ရွေချက်ကပါလဲဆိုတော့ဂလေစားချီတာပြောတဲ့ကြောင့်တိတ်မှုချင်းရဲ့မိမကိုကျွန်တော်ဗိုတေးကိုသူယူထားတဲ့မိမကိုဖမ်းခေါ်သွားတာပြန်ပြီးဆွေးသွားဆွေးတဲ့ဘောပေါ့နော်ဟိုကျန်တဲ့သူတွေကဂစင်ကလေးနဲ့ထွက်ပြေးသွားကြတာအဲ့မှာတဖြည်းဖြည်းအချိန်ကြာလာတဲ့ခါကျတော့တော်တားချစ်တယ်အဲ့ဒီမိမကို
ဘာဆိုသူရတာပထမဆုံးမင်းမလည်းဖြစ်တယ်နောက်ကအရင်ကငငယ်တည်းကနေပဲစစ်စစ်ထားတဲ့သူလည်းဖြစ်တယ်အဲ့တော့သူ့မင်းမောင်မောင်သူသစ္စာရှိမယ်တွားပြီးတော့ကဲခြင်းတယ်ကဲမယ်ဆိုလို့ရှိရင်သူ့ရဲ့လက်ရှိအင်အားနေရာဘလို့မှကဲတင်လို့မရအောင်မနိုင်ဘူးသူကမဖြစ်နိုင်ဘာလို့ဆိုတော့တစ်ဖက်ကအင်အားကြီးလုံးနေအင်အားကြီးမှလုံးလုံးကိုသူ့ကိုလာပြီးတော့သူ့မင်းမောင်ပြန်ပြီးဆွေးသွားတဲ့အခြေအနေပေါ့နော်အဲ့တော့ဘလို့စဉ်းစားလဲဆိုဟုတ်ပြီငါတယောက်တည်းတိုက်မယ်ဆိုရင်တော့ငါအဖွဲနေရာဘလို့မဖြစ်နိုင်အဲ့တော့ကဲတခြားအဖွဲတွေနဲ့ပေါင်းမရမယ်ဆိုအမှတခြားအဖွဲနဲ့တော့တွားပြီးတော့ပေါင်းတခြားအဖွဲ့မှာအမှနေမကြီးပေါ့နော်သူငငယ်တည်းကတငယ်ချင်းတယောက်ရှိတယ်အဲ့ဒါတခြားအဖွဲ့ရပါဘောနော်တို့ဒီသွေးတောက်ညီကိုပုံစံမျိုးဖွဲ့တာပါဘောနော်အဲ့နာမည်တော့သူ့နာမည်ဂျမ်မူကာဆိုတော့သူရှိမယ်နောက်တစ်ခါအရင်တော့သူ့ဖေရဲ့တငယ်ချင်းသူ့ဖေနဲ့ဆိုလို့ချင်းတစ္ဆတ်ခန္ဓာနဲ့သူတယောက်ရှိတယ်သူကလူကြီးပေါ့နော်သူ့ဖေနဲ့မှတငယ်ချင်းဟုတ်ပြီအဲ့ဒီသူတို့နှစ်ယောက်စီသွားပြီးအကူညီတောင်းလာဟုတ်ပြီအဲ့နှစ်ယောက်ကလာဟုတ်ပြီမင်းမမောင်သွားပြီးတော့ကဲမယ်ဆိုလို့ရှင်တော့ငါတို့အတက်နိုင်ဆုံးကူညီပေးမယ်အဲ့တော့ငါတို့ဝိုင်းမျိုးတိုက်ကြမယ်ဆိုတော့အဲ့တော့ဂျေဂျေခန်ကအဲ sorry အတိတ်မူချင်းပေါ့နော်ကျွန်တော်ဗဇက်ကတော့ဂျင်းချင်းကဆွဲနေတယ်ပေါ့နော်ဟုတ်ပြီအဲ့တော့တိတ်မူချင်းမရှိဘူးအဲ့တိတ်မူချင်းကကျွန်တော်ကသူ့တငယ်ချင်းတကယ်တငယ်ချင်းအချင်းဆုံးပေါ့နော်ဒီသွေးတောက်ညီကိုဂျမူကာရဲ့နောက်ပြီးတော့သူ့အဖေရဲ့တငယ်ချင်းသူ့အဖေပုံမှာတစ္ဆာခံနေသူပေါ့နော်သူ့နဲ့ပေါင်းပြီးတစ်ဖွဲ့စုစည်းသွားပြီးတော့သူ့မိမောင်ရောင်းသွားကဲခဲ့ကဲပြီးတော့ရားလိုက်နိုင်တယ်ရားအဲ့လိုမျိုးအခြေအနေကနေစပြီးတော့စစ်ပွဲရတဖြည်းဖြည်းဒါဒီတိတ်မူချင်းဘောင်မှာစလာခဲ့တာပေါ့နော်အောင်မြင်မှုကရလာအဲ့ဒီအောင်မြင်မှုကလည်းရလာရန်သူတွေအပေါ်မှာသူ့ရဲ့ဆက်ဆံတဲ့ပုံစံတော့ကသူရဲ့တိုက်ခိုက်တဲ့ပုံစံတဖြည်းဖြည်းနာမည်ကြီးလာတယ်။အတိတ်မူချင်းကတော်တော်လေးကိုဒါအစွမ်းထက်တဲ့ခေါင်းဆောင်တယောက်ပဲ။သူ့အဖေရဲ့သွေးပါလာတယ်ဆိုတာမျိုးကဒီတော်တော်များများမြင်လာကြ။အဲ့ဒီမှာအစင်နာတစ်ခုကဘာရှိလဲဆိုတော့မွန်ဂိုတွေမှာသူတို့သဘောကျတဲ့သူလက်အောက်ကိုဝင်ရောက်ပြီးတော့အမှုထမ်းလို့ရတယ်။ဟာကျွန်တော်တို့ဒါတပည့်ဖြစ်လက်ခံမှာဆိုတဲ့ပုံစံမျိုး။နောက်တစ်ခါသူရန်သူတွေပုံမှာဖမ်းမိလာပြီဆိုရင်သူကသုံးမန်းနေသူကမတက်ဘူး။ငါတော့အဖြစ်မတက်ဖင်းနဲ့အသက်ချမ်းသာရပေးတာများတော့ဗောနော်အဲ့ဒါအဲ့ဒီချင်းနေတော့လည်းတော်တော်လေးအဓိကကြားတဲ့တစ်ချက်ဗောနော်ဘာလို့ဆိုအကုံတော့ခေါင်းဆောင်တယောက်ကပဲငါဟာတဲ့အားလုံးဆိုပြီးတော့ယူလိုက်မယ်ဆိုလို့ရှင်သူ့ပုံမှာမကျင်တဲ့သူကများလာမှာဗောနော်သူအဲ့လိုမဟုတ်ဘဲနဲ့ဟုတ်ပြီစစ်သားတွေမင်းတို့လည်းတိုက်ကြရတယ်မင်းတို့လည်းငါခိုးဝေပေးမယ်ဆိုပြီးတော့သူ့ရဲ့လောက်ငင်သားတွေခိုးဝေပေးရခြင်းရှိတယ်အဲ့တော့သူ့မှာတပည့်ခံနေတဲ့သူတွေကများလာတဖြည်းဖြည်းအင်အားကြီးလာအဲ့ဒီချိန်မှာခုနကတော့သူနဲ့အတူတိုက်ခဲတယ်လို့ဗောနော်ခုနဂျမ်မူကာဆိုတာသူရဲ့သွေးတောက်ညီကောင်နေဗောတကယ်တငယ်ချင်းအရင်တို့ကြည့်လို့မရတော့အခုခေတ်ဆိုတော့ကျွန်တော်ဂျေဝင်တဲ့ပုံစံမျိုးပဲနော်မနာလို့ဖြစ်လာမကျင်သက်ဖြစ်လာဟာဒီကောင်တဖြည်းဖြည်းနာမည်ကြီးလာပါလားဟာတဖြည်းဖြည်းခုနကဘာမှမရှိတဲ့ပုံစံဘာမှမရှိတဲ့ဘဝလေးကနေပြီးတော့တပည့်တွေများလာပါလားဆိုတော့မြင်နေရဖြည်းအင်အားကြီးလာတိတ်မှုချင်းကနေပြီးခုနဂျမူကားကျသူ့ရဲ့တပည့်တွေကိုဆိုလို့ရှိရင် तू ကရဲဆက်ဆက် तू ကဒါဖိနှိပ်ထားတာအဲ့ဒါမှ तू အစွမ်းထက်တဲ့ခေါင်းဆောင်ဆိုပြီး तू ရဲ့အယူဆအဲ့ဒါမျိုး तू လည်းအင်အားတော်တော်ကြီးတဲ့ तू ကဟာအဲ့ဒါဆိုရင်ခုနအမတမချစ်ကြတဲ့တငယ်ချင်းတွေညီကိုတွေဆိုပေမဲ့လည်းဟာဒါလို့ဆိုရင်တော့မဖြစ်တော့ဘာလို့ဆိုသူ့ရဲ့တပည့်တွေကိုယ်တိုင်ကတဖြည်းဖြည်းဟိုဘက်ကိုပေါင်းနေပြီဟိုဘက်ကိုသွားနေပြီအဲ့လိုအခြေအနေရှိတော့အချင်းရန်သူဖြစ်လာရန်သူလို့မြင်လာအဲ့ဒါဂျမူကာနေပဲကဲအဲ့ဒါဆိုရင်တော့မင်းနဲ့ငါနဲ့တိုက်မယ်ဆိုပြီးတော့တိတ်မှုချင်းနဲ့ဂျမူကာနဲ့တိုက်ပွဲဖြစ်ကြအံ့ဩစရာပေါ့နော်ကျွန်တော်တကယ်အရင်တော့တော်တော်လေးကိုယဉ်နေကြတယ်နောက်တစ်ခါသူ့မိမောင်ကိုကယ်တင်တဲ့အချိန်မှာလည်းဗိုလ်တေကိုကယ်တင်တဲ့အချိန်မှာလည်းအထူးထူပါဝင်ခဲ့ကြတယ်ဒါပေမဲ့အခုချိန်မှာတော့ရန်သူဖြစ်သွားပြီရန်သူဖြစ်ပြီးတိုက်ကြတိုက်တဲ့အချိန်မှာကျွန်တော်တမိုင်းဆောက်တယ်မှာပြန်ကြည့်မယ်ဆိုတော့တိတိကျကျဘသူနဲ့နဲ့ဘသူရှုံးလို့ဆိုတာမရေတော့ဒါပေမဲ့ထပ်ပြီးတော့ဒီတိတိကျလိုက်ကြည့်လိုက်မယ်ဆိုလို့ရှင်အဲ့ဒီတိုက်ပွဲရဲ့အရှုံးနဲ့အနိုင်မှာတကယ်တကယ်တိတ်မှုချင်းကရှုံးလာပါလုံးဝမနိုင်ပါဘူးသူ့တင်ငယ်ချင်းဂျမူကနိုင်သွားတဲ့ပုံစံပါပဲဟောဆိုဒီအချက်လက်တွေကိုလုံးဆက်ဆက်ပြီးတော့ကြည့်မယ်ဆိုရင်အဲ့ဒါတေးကြသလောက်ရှိတာပေါ့နော်အမှသူကရှုံးသွားသူ့တင်ငယ်ချင်းဂျမူကကိုရှုံးသွားရှုံးသွားတဲ့အချိန်မှာခုနကသူ့ရဲ့တပည့်တွေအကူအညီနဲ့ထွက်ပြေးလွတ်မြောက်သွားတာပေါ့နော်တိတ်မှုချင်းကအမှသူကဘာလုပ်ရလဲဆိုတော့တိတ်မှုချင်းရဲ့တပည့်တွေကိုသူကဖမ်းတယ်ဖမ်းပြီးတော့တတ်တဲ့နေရာမှာခုနကဂျမူကနေရဲဆက်ဆက်တက်ပြစ်တာမညာမတာတပ်ဖြစ်တယ်အဲ့ဒီချိန်မှာတကပို့ပြီးတော့ဂျမူကာရဲ့တပည့်တွေကစိတ်ထဲမှာဘလို့ဖြစ်လာလဲဆိုတော့အော်ငါတို့ရဲ့ခေါင်းဆောင်တော်တော်လေးရက်ဆက်ပါလားအဲ့လောက်တော့ရန်သူတုံမန်းနေအပေါ်မှာရက်ဆက်တယ်နောက်တော့ကိုယ့်ရဲ့တပည့်တွေပုံမှာလည်းတခါကျရင်တစ္ဆာဖောက်တာလို့သူစိတ်ထဲမှာကြလို့ဆိုရင်ရက်ဆက်ဆက်အပြုတ်မှုတွေလောက်တာအဲ့တော့ဒီဂျမူကာမှာတပည့်ခံမဲ့အစားခုနကသူ့ရဲ့တငယ်ချင်းထွက်ပြေးသွားတိတ်မှုချင်းလက်အောက်ကိုပြောင်းတာပို့ပြီးတော့အဆင်ပြေမယ်ဆိုပြီးတော့တဖြည်းဖြည်းပြောင်းကြအဲ့လိုနဲ့အချိန်ကြာလာနေမြတိတ်မှုချင်းကတဖြည်းဖြည်းအင်အားကြီးမှလာဘာလို့လဲဆိုတော့သူနဲ့တူပူပေါင်းတဲ့သူတွေသူ့ကိုဆရာတင်နေတဲ့သူတွေသူ့လောက်မှာတာဝန်ထမ်းဆောင်နေတဲ့သူတွေကများလာသူ့ရဲ့လှုပ်ဆောင်ချက်သူ့ရဲ့တပ်ပေါ်မှာတိုက်တဲ့ပုံစံသူ့လောက်ငယ်သားတွေပေါ်မှာထားတဲ့သဘောထားအဲ့ဒါတွေကအများလက်ခံလာပြီးတော့သူကတဖြည်းဖြည်းနာမည်ကြီးလာအင်အားကြီးမှလာနေမြသူကတိုက်ပွဲတွေကိုလည်းအသစ်သစ်တွေလည်းဖော်ဆောင်လာနိုင်တယ်အစောပိုင်းကာလမှာတော့သူကဒီဆက်ဆက်ချင်းတက်တိုက်ပွဲဆိုလို့ရှိရင်သူ့မိမကိုတစ်ဖက်ကနေပြီးတော့ဖမ်းတော့တဲ့တကြောင်သူကမတက်တာလို့အသက်ဆုံးပြီးတော့သွားပြီးတော့ကေတင်ရတာဒီပြန်ပြီးဆွဲလာတာကိုရအောင်သူ့မိမပြန်ကဲလာအဲ့ရနေစလာနောက်သူ့တင်ငယ်ချင်းနဲ့တိုက်တယ်နောက်တစ်ခါတခြားတိုက်ပွဲလေးတွေဖြစ်လာဟုတ်ပြီအဲ့ဒီမှာတဖြည်းဖြည်းလူရင်းကများလာနေအများသူကနောက်တစ်ခါသူ့ရဲ့ရည်ရွယ်ချက်စပွဲရည်ရွယ်ချက်ကပြောင်းလဲလာအဲ့တော့တဖြည်းဖြည်း
အဲ့ချိန်မှာတတတိုက်ပွဲတော်တော်ကြီးမားတဲ့ပွဲတွေဖြစ်လာပထမဆုံးတာတာပေါ့နော်တာတာဆိုတာဘယ်ဖွဲ့လဲဆိုတော့ဘယ်လိုလူမျိုးစုလဲဆိုတော့သူ့ဖေကိုအစိတ်ခတ်ပြီးတော့တိုက်လိုက်တဲ့သူတွေရဲ့ဒါလူမျိုးစုတွေပါအဲ့လူမျိုးစုတွေကဒါသူ့ဖေတော့ကလေးစားချေလို့ပြောလို့ရပါဘူးနော်တာတာတွေကိုတွားပြီးတိုက်တယ်ခက်ခဲနဲ့တိုက်ရဒါမှမဟုတ်အောင်နိုင်လိုက်တယ်အတာတာတွေကိုနိုင်လိုက်တယ်နောက်လူမျိုးစုတစုကတော့ကျွန်တော်9မန်းလို့ခေါ်တာပေါ့နော်အဲ့ဒါကတော့ဘယ်သူလဲဆိုတော့နော်ဂျမူကာရရဲ့မိသားစုတွေရှိတဲ့နေရာပါ။သူတငယ်ချင်းပေါ့နော်။အင်းအေးဆိုမှာခုနကတန်ရုံးစင်ရောအကုန်လုံးခုနကတေကန်းဖြတ်လိုက်ပြီပေါ့နော်။သူတို့ကလုံးဝမကျေနပ်ကြတော့တယောက်တော့ရန်သူလိုဖြစ်သွားပြီ။အဲ့တော့အဲ့နေရာဒေသကိုအဲ့လူမျိုးစုတွေအားလုံးလည်းသူကတတ်ခိုက်ပြီးတော့အနိုင်ယူလိုက်တယ်။နောက်တစ်ခုကကြတော့ဘာတူလဲဆိုတော့ကျွန်တော်ခုနကသူ့မိမကိုဖမ်းသွားတယ်ပြန်မေးဆွေးသွားတယ်လူမျိုးစုတွေပါ။အဲ့လူမျိုးစုတွေမှလည်းသူ့မိမအတွက်ဆိုပဲကလေးစားချိန်မယ်ဆိုတော့အဲ့လူမျိုးစုအားလုံးလည်းသူကတတ်ခိုက်ပြီးတော့တင်ပန်းလိုက်တယ်။နောက်လျှောက်သူ့ဘုရားတောက်လျှောက်တိုက်လာ။နောက်တစ်ခုကကြတော့ဒီအစောပိုင်းတော့ကျွန်တော်ပြောခဲ့တယ်သူမိမောင်သွားခဲ့တဲ့နေရာမှာသူတင်ငယ်ချင်းဂျမူကိုင်းနောက်တစ်ယောက်ပါတာသူ့ဖေရဲ့တင်ငယ်ချင်းသူ့ဖေကိုတစ္ဆာခံတဲ့သူပေါ့နော်အဲ့လူမျိုးစုနေလဲသွားပြီးတော့တိုက်ပါဘာဖြစ်လို့သွားတိုက်တာလဲဆိုတော့သူ့ဖေရဲ့တင်ငယ်ချင်းတစ္ဆာခံတဲ့အစောပိုင်းတဲ့တယ်ဆိုပေမဲ့သူ့မှာသားတယောက်ရှိတယ်သူ့ရဲ့သားကကြတော့ခုနတိမ်မူချင်းကိုလုံးဝမကြိုက်ပါဘူးမတဲ့ပါဘူးအဲ့တော့သူ့သားနေပြီးတော့ဒီတိမ်မူချင်းကိုသွားရန်ဆတာလေနောက်တစ်ခါသူ့ဘက်ကလာပြီးတော့တိုက်တာလေရှိတယ်အဲ့ဒီကနေစပြီးတော့တိုက်ပွဲဆောက်လာဒါမှမဟုတ်နောက်ဆုံးမတက်တာလဲဆိုတိုက်ပွဲဖြစ်ကြတယ်ဒါမှမဟုတ်ဒီတိမ်မူချင်းတို့ဘက်ကပဲနိုင်တော့ပါနောက်ဆုံးအဲ့လိုမျိုးပေါ့နော်တက်ဝဲပေါင်းစုံတိုက်ပြီးတော့ဒါလူမျိုးစုတွေနောက်တစ်ခါနေရာဒေသတွေကိုတက်ခိုက်တင်းမဲ့လာပြီးတဖြည်းဖြည်းသူ့ရဲ့အင်အားကြီးမားလာတာပေါ့နော်တက်ခိုက်တဲ့နေရာမှာလည်းသူကဒီသူသမီးယောက်ျားလေးတွေဆိုလို့ရှိရင်တော့ဒါစစ်သားတွေဆိုရင်တော့တပ်ပစ်တာတွေနောက်တစ်ခါတစ္ဆာခံမယ်ဆိုလို့ရှိရင်တော့သူ့အဖွဲ့တွေတွင်းလာတယ်ကလေးဆိုရင်တော့သူကလုံးဝမတက်ဘူးပေါ့နော်အစိုးရမှပြောခဲ့တယ်လို့ပဲကလေးဆိုလို့ရှိရင်ကြီးလာတဲ့အချိန်မှာတေချာပေါ့ဂျင်းစိတ်ခံသည်သူတို့ရဲ့ဒါကိုကိုရာသူတို့ကကြီးမားတဲ့ခေါင်းဆောင်တယောက်ဆိုပြီးတော့လက်ခံငငယ်တွေကနေပြီးတော့ဒါစီယုံသေးသွင်းနေတာပေါ့နော်ကလေးဆိုတော့အဲ့နဲ့ပတ်သက်လို့သိပြီဘာမှပြဿနာမရှိဘူးနော်အဲ့မှာတကယ်တကယ်သူတို့ကိုးကွယ်တာကတော့ကျွန်တော်အဲ့ဒီချင်းတော့မွန်ဂိုရီရဲ့ကျွန်တော်နတ်ကိုးကွယ်တယ်ဆိုလို့ရှိရင်သူတို့ရဲ့နတ်ကဘာလို့ဆိုတော့ဒီကောင်းငင်တစ်ခုလုံးကအပြောင်ကောင်းငင်တစ်ခုလုံးကသူတို့ရဲ့နတ်ပဲအဲ့တော့အဲ့ဒါလည်းတိုက်ပွဲမှာအွန်လိုင်းစီးတဲ့အကြောင်းရင်းတစ်ခုပေါ့နော်ဘာလို့ဆိုတော့အမြဲတမ်းဘဲချင်းမစူကြည့်လိုက်ကောင်းငင်မိုးကြည့်လိုက်မယ်ဆိုရင်ဒီကောင်းငင်တစ်ခုလုံးကသူတို့ဆော့ရှော့တဲ့နတ်ပဲတဏှာရာကနေဒီတတခုကိုကနေကျွန်တော်ပေါ်လာတဲ့အချိန်တွေမဟုတ်နေရာတိုင်းမှာသူတို့ရဲ့ကိုးကွယ်တဲ့အားကိုးရာယုံကြည်ရတဲ့မင်းရှိတယ်။အဲ့ဒါတော်တော်လေးကြီးမားတဲ့အချက်တစ်ချက်ပေါ့နော်။ဘာလို့ဒီကောင်းငင်တစ်ခုလုံးအောင်မှာဆိုလို့ရှိရင်ဒါသူတို့ရဲ့အကူအညီတွေအားလုံးနဲ့တိုက်နေရတာသူတို့ကမြင်တာပါ။ဘာလို့အပေါ်ကနေသူတို့ဆော့ရှော့တဲ့သူတို့ကိုးကွယ်တဲ့သူကဆော့ရှော့နေဆိုသူတို့ကမြင်ကြတာပါ။အဲ့ဒါကြောင့်တိုက်ပွဲတွေမှာအောင်နိုင်မှုတို့လည်းတော်တော်အားရှိတာပေါ့နော်။အဲ့လိုနဲ့ခုနကဒီတိုက်မှုချင်းကနေဖြည်းဖြည်းတိုက်ခတ်လာနိုင်တယ်။တိုက်ပွဲတွေကနိုင်လာတယ်။နေတွေချဲ့လာတယ်။နောက်ဆုံးမွန်ဂိုအင်ပါယာကိုတည်ဆောင်လိုက်နိုင်တယ်။နောက်သူ့နာမည်ကိုလည်းကျင်းကျင်းကန်ဆိုပြီးပြောင်းလိုက်ရတာပေါ့နော်နောက်ဆုံးကြတော့ဘယင်နေရှိမယ်ဆိုလို့ရှိရင်ဘယင်နေတည်းကမှဘယင်ပေါ့နော်အဲ့လိုပုံစံမျိုးပါအသေးပေရတော့အဲ့လိုမျိုးပေါ့နော်ပုံမှန်နေရာဒေသတွေမှာကျတူသက်ဆိုင်ရာအုပ်ချုပ်နေတဲ့ဘယင်နေရှိမယ်ပေါ့နော်အဲ့ဒီဘယင်နေအားလုံးမှာသူအထက်ကနေပြီးတော့အုပ်ချုပ်တဲ့သူပေါ့နော်အဲ့အဲ့လိုအခြေအနေအဲ့လိုယာတို့မျိုးပေါ့နော်ဟုတ်ပြီအဲ့ဒါတော့ဒါဒီမွန်ဂိုအင်ပါယာအစနဲ့ကျင်းကျင်းကန်ရဲ့ဘဝအကြောင်းတစ်စိတ်တစ်ပိုင်းပေါ့နော်ဟုတ်ပြီအဲ့ဒီမှာဒီဗီဒီယိုရဲ့အဓိကစိတ်ပိုင်းပေါ့နော်ဟုတ်ပြီဘာဖြစ်လို့မွန်ဂိုအင်ပါယာရဲ့ကြီးမားသွားပြီးတော့နောက်တစ်ခါဘယ်လိုအရာတွေကိုလုပ်ခဲ့သေးလဲပေါ့နော်ဟုတ်ပြီအဲ့ဒါရဲ့အဓိကအကြောင်းရင်းတော့ဒီနေ့ဗီဒီယိုမှာဆက်ပြီးတော့အခုပြောမှဖြစ်ပါတယ်ခင်ဗျာပထမဆုံးမွန်ဂိုအင်ပါယာကိုကြီးမားစေခဲ့တဲ့အဓိကအကြောင်းရင်းကတော့အဲ့ဒီခေတ်အရလိုအပ်ချက်အရကျွန်အဲ့နေရာဒေသလူတွေတော်တော်လေးကိုစစ်သားကောင်းနေလို့ပြောလို့ရတာပါအခမ်းအနားကိုရငငယ်တွေကသူကတဘာဝတွေမှာကြီးပင်းလာရတဲ့သူတွေပါကြီးလိုက်မယ်ဆိုလို့ချင်းကွင်းပြင်နဲ့နောက်တစ်ခါတိရိစ္ဆာန်အနေနဲ့တိရိစ္ဆာန်ဆိုအထူးသဖြင့်မြင်းနေပေါ့နောက်တစ်ခါသူတို့မွေးထားတဲ့စိတ်တွေအဲ့လိုအရာမျိုးတွေပဲရှိတာပါအဲ့တော့မွေးကလေးကနေပြီးတော့ကျွန်တော်၃နှစ်သားလောက်ကနေစပြီး၃နှစ်သားဆိုတော့ကျွန်တော်အခုခင်မှာဆိုရင်လမ်းတော်ကောင်ကမလျှောက်တတ်သေးဘူးလို့ပြောလို့ရတာပေါ့နော်မြင်းမောက်ောက်တင်ပေးလိုက်တာပါအဲ့တော့လမ်းလျှောက်တတ်တာမလျှောက်တတ်တာတေချာကမြင်းစီးတန်းကိုသူကလောက်ထားကြတာပါအသက်၅နှစ်လောက်ဆိုရင်တော့မြင်းစီးကတော်တော်လေးကိုကျွမ်းနေပါပြီမွန်ဂိုရီအဲ့ဒါမျိုးပါအဲ့တော့ပြန်စမ်းသပ်ကြည့်လိုက်မယ်ဆိုရင်ကျွန်လူပြိုဘောလောက်ဖြစ်သွားတဲ့အချိန်မှာအသက်၁၂၁၃တို့၁၄၁၅လောက်ဆိုလို့ရှိရင်သူကမြင်းစီးတယ်ဆိုတော့ကျွန်အခုခေတ်ဆိုလို့ရှိရင်ဒီလိုမြင်းကိုကင်ပြီးအဲ့လိုစီးအဲ့လိုပုံစံမျိုးမဟုတ်တော့လက်လွတ်ပြီးတော့စီးတာပါမြင်းကသူကခြေထောက်နေရာမှာမြင်းကသူ့ရဲ့ခြေထောက်ပဲမြင်းရဲ့စွမ်းအားပါသူတို့ခန္ဓာကိုယ်တို့မှာပူတွဲပြီးတော့ပါဝင်နေတဲ့အခြေအနေတခုပါအဲ့တော့ဒီအပေါ်ပိုင်းခန္ဓာကိုယ်တခုလုံးကတော့လှုပ်ရှားလို့ရသေးတယ်သူတို့ကဒါနဲ့ပဲခုံမလားမြားနဲ့ပြစ်မလားမြားပြစ်တယ်ဆိုတော့ကျွန်တော်လက်နှစ်ဖက်နဲ့မှပြစ်လို့ရဒါပေမဲ့မြင်းကိုသူကလုံးဝထိန်းစရာမလိုသူချောင်းနေပဲအကုန်လုံးအလုံးလုံးသွားတော့ကျွန်တော်လက်ကလုံးဝအားနေတော့ကျွန်တော်မြားပြစ်မယ်ဆိုလို့ရှိရင်မြင်းဘုံကလည်းအေးအေးဆေးပြစ်လို့ရတယ်အဲ့ဒါကြီးကတခြားလူမျိုးတွေမှာအမြော်များလုံးလို့မရအောင်ဒါကျွမ်းကျင်တဲ့သူတွေစစ်သားတွေမှာလုံးနိုင်နေဆိုမှမွန်ဂိုရီကလူတိုင်းနှိပါယောက်ျားလေးတိုင်းနှိပါအဲ့ဒီအရာကျွမ်းကျင်တဲ့သူတွေပါဟုတ်ကြလေဆိုမင်းကလေးလည်းမြင်ရတော့စီးတက်တာပေါ့နော်အဲ့လိုချင်းနေပါအဲ့ဒါဒီသူတို့အတွက်မရှိမဖြစ်အသက်ရှင်မှုအတွက်အသက်တမျှအရေးပါတဲ့အတတ်ပညာတစ်ခုပေါ့နော်မြင်းစီးရဲဆိုတာအဲ့တော့အဲ့ဒါကိုတအားကျွမ်းအဲ့ဒီဒီအခြားနေရာဒေသတွေတက်ခတ်ဖို့တော်တော်လေးအားရင်ဖြစ်စေခဲ့တာပေါ့နော်တမိုင်းမှာကျွန်တော်တော်တော်များများကြားဖို့ရပါဆိုတော့ရုရှားရဲ့နာမည်ကြီးစစ်သည်တွေရှိဆောင်းအောင်ဒီစစ်သည်တွေပေါ့နော်ဒီနပိုလီယံပဲဖြစ်ဖြစ်နောက်တစ်ခါဟစ်တလာပဲဖြစ်ပေါ့နော်ရုရှားရဲ့ဆောင်းအောင်ဒီနောက်တစ်ခါဆောင်းအောင်ဒီမှာတက်ခတ်နေတဲ့စစ်သည်တွေကိုဘလုံးမမရှင်ပြီးတော့မတက်ခိုင်းနိုင်
အကြမ်းခံတော့ဒါပေမဲ့မွန်ဂိုရဲ့အေးဆေးပဲပေါ့သူတို့လည်းအကြမ်းခံတယ်အဲဆောင်းအောင်ဒီမှာမြင်းလည်းစီးနိုင်သေးတယ်ဘာပြဿနာမှမရှိတာအဲ့ဒါကြောင့်မို့နေရာဒေသတော်များသိမ်းပိုက်လိုက်နိုင်တယ်အဲ့ဒါစစ်ပွဲတွေမှာတိုက်ခိုက်ဖို့အတွက်အရေးကြီးတဲ့တစ်ချက်ပေါ့နော်နောက်တစ်ခုကကြတော့တခြားနေရာဒေသတွေရောက်ပြီဆိုလို့ရှိရင်အရေးကြီးတာပါဆိုဘာသာရေးပေါ့နော်သူတို့ကိုးကွယ်ကြတဲ့သူတွေရှိမှနှစ်ကိုးကွယ်တာရှိမှတခြားဘာသာတွေယုံကြည်ရကိုးကွယ်တာရှိမှဂျင်းစစ်ခံအယူဆပါလဲဆိုတော့ဘာသာရေးကိုသူကဟာငါတို့ဘာသာပြောင်းရမယ်ဆိုတော့လုံးဝမရှိဘူးသူကထူးထူးခြားခြားတော်လို့လို့ဆိုကူကွေးရှိတယ်သူကဘာမှမပြောဘာသာရင်းနဲ့ပတ်သက်တော့မထီဘူးနောက်တစ်ခါအရင်ခေတ်တုန်းကဆိုရင်သူတို့ယာတို့ကြီးမားတဲ့ဟာတွေနောက်အရေးကြီးတဲ့နေရာတွေကိုသူတို့နဲ့တွေးသားတော်ဆက်တဲ့သူပဲပြီးစိတ်ချတဲ့သူပဲပြီးအဲတော့တော်တော်မတော်ရသေးမဆိုင်ဘူးငါအမျိုးလားငါအမျိုးမဟုတ်ဘူးလားဆိုတော့အရေးကြီးတယ်ဘာလို့ဆိုတော့တွေးသားတော်ဆက်နေအချင်းချင်းတတ်ဖို့ဆိုတော့မလဲဒစင်းဆိုလို့ရှိရင်ချက်ချင်းရန်သူဖြစ်နိုင်တယ်သူအဲ့လိုယူဆပါတော့ဒါပေမဲ့ချင်းချင်းလက်ထက်ရတော့အဲ့ဒါလုံးဝပြောင်းသွားတယ်သူကဘယ်လိုယူဆလဲဆိုတော့တော်တဲ့သူနေရာပြင်ပို့ပြီးတော့အဆင်ပြေမယ်တင်လဲတင်တော်ရဖြစ်လဲဖြစ်တဲ့နေဆိုပြီးသူကမြင်လာတာဘယ်လူမျိုးကိုရပဲဖြစ်ဖြစ်တော်ရဆိုလို့ရှိရင်တဖြစ်ဖြစ်စစ်တပ်တစ်ခုကိုသူအုပ်ချုပ်စေတာတော့နောက်တော့အဲ့စစ်တပ်ကနေပြီးသူ့လောက်အောင်မှဘယ်လူမျိုးအမေရနာဘယ်လိုနာခံအောင်လုပ်တာတော့သူအဲ့လိုမျိုးစနစ်တကျစီစဉ်လိုက်တယ်အဲ့လေတော့အရေးကြီးတဲ့ချက်ပေါ့နော်ဟာအမျိုးတော်လို့ခေါင်းဆောင်ဖြစ်တယ်ဆိုတာထက်တော်လို့ခေါင်းဆောင်ဖြစ်တယ်သူအဲ့ခေတ်တုန်းအဲ့ဒါကိုပို့ပြီးတော့အသားပေးခဲ့တာပေါ့နော်ဟုတ်ပြီနောက်တစ်ချက်ကကြတော့ဘာလဲဆိုတော့ကျွန်မြင်းနေပါကျွန်မြင်းအရေးတွက်ကအများကြီးသူတို့ကတိတိကျစနစ်တကျပြင်ဆင်ထားတာပါကျွန်ပုံမှန်ဆိုလို့ရှိလို့ရှိရင်ကျွန်တော်စဉ်းစားကြည့်လို့ရှိရင်ဟာလူတယောက်မြင်းတစ်ကောင်လို့တွေးရင်တွေးမှာပေါ့နော်ဘာလို့လဲဆိုတော့ကိုယ်ချစ်တဲ့မြင်းနောက်တစ်ခါကိုယ်နဲ့သဘောကျတယ်နောက်တစ်ခါကိုယ်နဲ့အတဆက်ဆက်မှုရှိတဲ့မြင်းပေါ့နော်အဲတငယ်ချင်းလို့ဖြစ်နေတယ်တန်ရုံးစင်နေရှိနေအားဆိုလို့ရှိရင်ဒီမြင်းပို့ပြီးတော့စီးလို့ကောင်းမယ်တက်ပွဲမှာနိုင်တယ်လို့ထင်တယ်မှာပေါ့နော်တကယ်တကယ်ဂျင်းစစ်ခံလက်ဆက်တုံးကကျွန်တော်အဲ့လိုမဟုတ်ဘူးတော့မြင်းဆိုတာစီးတယ်တက်ပွဲမှာတိုက်တယ်ပင်ပန်းသွားပြီဆိုလို့ရှိရင်နောက်ဒါမှခီးသွားတာဖြစ်မှာနော်နောက်တစ်ခါချက်ချင်းပြောင်းလာအလွဲတကူဒီမြင်းစီးတယ်စီးနေနောက်တစ်ခါကိုတက်ပြီးတော့ပြောင်းမလိုက်ဘာလို့လဲဆိုတော့မြင်းပင်ပန်းသွားနိုင်တယ်ဘာလို့ဆိုတော့အရှိန်ဝန်းနဲ့သွားအဲ့တော့နောက်တစ်ခေါင်နဲ့သွားဆက်ပြီးတိုက်တယ်အဲ့တော့မြင်းတစ်ခေါင်းပြီးတစ်ခေါင်းပြောင်းလို့ရမြင်းအရေးတို့အများကြီးပြင်ဆင်လာအဲ့ဒါမျိုးနောက်တစ်ခုကကြတော့ကျွန်တော်ကုံသွင်းရေးပုံနော်ဒီ empire တကူကြီးမားသွားပြီဆိုလို့လို့ရှိရင်တနင်နဲ့တနင်ရဆက်တယ်ဘူးဆိုတာ highway လမ်းမကြီးတွေပေါ့နော်ခုခေတ်မှာဆိုတော့အဲ့ခေတ်တော့ပိုးလမ်းမကြီးရှိရပေါ့နော်ဒီအာရှဘက်ကထွက်ကုန်တွေကိုခုနဥရောပဘက်ကိုတင်မယ်ဆိုလို့ရှိရင်အဲ့လမ်းမကြီးတော့အရေးပါတာနော်အဲ့ဒီအတွက်ကိုကြည်ကြည်ကန်စီစဉ်ထားတာကြတော့ဘာလဲဆိုတော့ကျွန်တော်အခုခေတ်နဲ့ဆိုရင်ကီလိုမီတာ40လောက်မှာရင်ရနာစကန်လို့ပုံစံမျိုးတစ်ခုတစ်ခုစီသွားတိဆောက်ခဲ့ကြတာပါအဲ့တော့မှဘာရှိလဲဆိုတော့အခုခေတ်မှာဆိုလို့ရှိရင်တော့ကားရဲ့နားတဲ့နေရာပုံစံမျိုးလေးပေါ့နော်အဲ့ဒီခေတ်တုန်းကဆိုရင်တော့မြင်းနေထားတာလေတကစားစရာတွေလောက်ထားတာမြင်းဆိုတဲ့အတိပ္ပယ်သူအဝေးကနေစီးလာမယ်ဆိုလို့ရှိရင်မြင်းကပင်ပန်းသွားပြီဆိုလို့ရှိရင်အဲ့ဒီနေရာမှာအဲ့မြင်းကိုထားခဲ့လိုက်ပြီးခုနအစင်းနဲ့တော့အနားယူလာတဲ့မြင်းရှိတယ်အားပြည့်နေတဲ့မြင်းရှိအဲ့မြင်းဆက်ပြီးတော့စီးသွားနော်ခုနရင်ရနာစကန်လို့နေရာမျိုးမှာပဲသူထမင်းစားလို့ရတယ်အနားယူလို့ရတယ်ဒါပေမဲ့များသောအားဖြင့်လူကတော့အကျဉ်းခံတဲ့ကြောင့်မြင်းကိုပြောင်းလဲပြီးစီးသွားတာများပါဘူးနော်ဆက်ပြီးတော့ခီးနေတယ်အဲ့တော့ကော်မီစီတွေစီးစင်းမှုကတော်တော်လေးကိုမြန်တယ်အဲ့ချိန်တုန်းကဆိုလို့ရှိရင်ကျွန်တော်ရွှေပဲဖြစ်ဖြစ်ငွေပဲဖြစ်ဖြစ်နောက်တခြားကော်မီစီတွေပဲဖြစ်ဖြစ်အဲ့အမျိုးတွေကခုနရေရနာစကန်နေရာနေတစင်းသွားတာပေါ့နောက်တစ်ခါအဲ့ဒီမွန်ဂိုအင်ပါယာထဲမှာလုံခြုံရေးကတော်တော်လေးကိုရှိတယ်လို့ပြောလို့ရတယ်အတနာတစ်ခုဒီလမ်းတစ်လျှောက်မှာလုံခြုံရေးကတို့ကယူထားပေးတယ်အဲ့လိုအခြေအနေနောက်တစ်ခါခုနကမှအဲ့ဒီရင်နာစကန်လေးတွေမှာဗဇက်ကတော့ကျွန်တော်စွန့်နေလို့ရင်နာစကန်လို့ပြောတော့တကယ်တကယ်မြင်းရနာစကန်လို့ပြောတာနော်မြင်းလေးတွေရှိတယ်ဟုတ်အဲ့မှာမြင်းအကောင်ကြီးလည်းအများကြီးပြင်လာတယ်ပြင်ဟိုသူကအစိုးရမှာအုပ်ချုပ်တဲ့သူတွေမှာသူ့လည်း level တွေရှိတယ်ယာတို့အလိုက်ပေါ့နော်အဲ့တော့ဒီဘယင်ကပေးထားတဲ့ခုနကဂျင်းစစ်ခံပြတစိမ့်တွေရှိတယ်အာရွှေလားငွေလားကြီးလားပေါ့နော်အဲ့လိုတစိမ့်တွေချက်အဲ့တစိမ့်ပုံမူတည်ပြီးတော့သူတို့သုံးဆွဲခွင့်ရတဲ့မြင်းပုံစံနောက်ကစားတဲ့အစားတော့ကွာကွာတော့ပေါ့နော်အခုခေတ်မှာဆိုကျွန်တော် member ဝင်သားလို့ပေါ့နော် gold member ရော silver member ရောအဲ့လိုပုံစံမျိုးပေါ့နော်အဲ့ဒီခေတ်တုန်းကလည်းအဲ့လိုမျိုးရှိတယ်စပိုးရာတွေနောက်တစ်ခါအဆက်အသွယ်လုပ်တာတွေနောက်တစ်ခါဘယ်နေရာမှာဘယ်လိုဖြစ်နေပြီဆိုတဲ့သတင်းတွေပို့တာတွေဟာအဲ့ဒီခေတ်တုန်းကတော်တော်လေးအဆင်ပြေပြေချုံမှုဖြစ်ခဲ့တယ်ပေါ့နော်အဲ့ဒါလည်းအရေးပါတဲ့အကြောင်းအရာတစ်ခုပဲနောက်တစ်ခုကကြတော့ကျွန်တော်ပတ်စံမှာပတ်စံဆိုတော့အဲ့ဒီခေတ်တုန်းကကျွန်တော်အစောပိုင်းကာလမှာစက်ကူပတ်စံဆိုတာမသုံးသေးပါဘူးစက်ကူပတ်စံမသုံးဘဲနဲ့ကျွန်တော်ဒီပစ္စည်းတစ်ခုကိုဂျားကန်ပစ္စည်းတစ်ခုနဲ့ပေါ့နော်ကျွန်တော်လဲလင်မှုတွေကနေစပြီးတော့တော့ဒီဂျေးဖြစ်ဖြစ်နောက်တစ်ခါတက်မှတ်တာအရာဝတ္ထုတွေနဲ့အာဒါဆိုတော့ဒါဘလောက်နဲ့လဲမယ်ဆိုတော့ကျွန်တော်ပတ်စံတမန်မှာလည်းအဲ့ဒီကြောင့်တော့ပြောခဲ့ပြပါတယ်နောက်တစ်ခါကျွန်တော်စားပေါ့နော်စားဝယ်ယူခွင့်ပေါ့နော်အာဒါဆိုတော့ဒီစာရုံးမှာဆိုလို့ရှိရင်တော့စားဟိုထားပါတပိတ်တာစား30တာတန်ဖိုးရှိတယ်ဆိုအဲ့လိုမျိုးနဲ့ဂျားကန်ထားပြီးလဲလေကြဟုတ်ဆိုပစ္စည်းတွေရှားလာပြီကျွန်တော်ဒီတန်တို့ပေါ်တဖြည်းဖြည်းရှားလာပြီတန်ရှားတယ်ဆိုတော့ပေါ့ဆိုတော့အဲ့ဒီခေတ်တုန်းအရေးကြီးတာတန်ဒါအရေးကြီးတော့တန်ဒီကျွန်တော်အဲအရေးကြုံမယ်ပြည်လက်နဲ့လုံးမယ်အဲ့ဒါမှသာလျှင်ကျွန်တော်တိုက်ခိုက်လို့ရမယ်ဂျင်းစစ်ကလက်ထက်မှာအနဲ့ပတ်သက်တော်တော်လေးအရေးပါခဲ့တယ်နောက်တစ်ခါသူကိုယ်တိုင်လည်းအရေးထားခဲ့တယ်ပေါ့နော်ဟုတ်ပြီအဲ့ဒါကြောင့်ခုနကဒီစက်ကူပတ်စံဆက်ပြီးတော့တုံးလာတော့ပါစက်ကူပတ်စံဆိုတာဟုတ်ပြီဒီဟာဒီဘလောက်တန်ဖိုးရှိပါလဲနောက်တစ်ခါဘလို့တရားဝင်ပါလဲနောက်တစ်ခါဘလို့လဲလဲခွင့်ရှိပါလဲဆိုတော့သိတခြားတစိတုံးနေပေါ့နော်အဲ့ဒီခေတ်တုန်းကအဲ့ဒီဟာလည်းတော်တော်လေးအရေးပါတာတခုပါအဲ့ဒါရှိရတဲ့ကြောင့်ဒီကုံသွယ်ရေးမှာတော်တော်လေးကိုအဆင်ပြေပြီးချုံမှုဝင်နဲ့အလုပ်လုပ်ခဲ့လို့ရခဲ့တယ်ပေါ့နော်နောက်တစ်ခုကတော့အုတ်ချုပ်စနစ်ပေါ့နော်အုတ်ချုပ်စနစ်ကတော့
သူငငယ်တုန်းကကျွန်တော်ကြုံခဲ့ရတာတွေ့ခဲ့ရတာတော့မွန်ဂိုလီရဲ့အုပ်ချုပ်တဲ့ပုံစံပေါ့နော်အဲ့ဒါဒီကျွန်တော်ဒီလူမျိုးစုလေးတွေရှိမယ်အတူနေကြတဲ့သူတွေရှိမယ်အဲ့ဒီမှာခေါင်းဆောင်တယောက်ရှိမယ်အဲ့တော့မိသားစုလေးတွေလူမျိုးကွဲလေးတွေအများကြီးဖြစ်တဲ့ကြောင့်ခေါင်းဆောင်တွေကလည်းအများကြီးပြန့်ကျဲနေတယ်ဒါအဲ့ဒီပုံစံနဲ့အခုလိုမျိုးအင်အားကြီးမလာတဲ့ Empire ဆိုလို့ရှိရင်အဆင်မပြေတော့အဲ့တော့အုပ်ချုပ်တဲ့ပုံစံကဥရောပရဲ့အုပ်ချုပ်တဲ့ပုံစံအတူယူရမယ်ဆိုပေဥရောပမှာကျတော့ဘရင်စနစ်နဲ့အုပ်ချုပ်တာပေါ့နော်ကျွန်တော်ဘရင်တပားနေပြီးထိတ်ဆုံးမှရှိတယ်သူကနေပြီးအဓိကဆုံးဖြတ်ချက်တွေချတယ်သူကအုပ်ချုပ်တယ်အဲ့လိုပုံစံမျိုးနိုင်ငံတွေအုပ်ချုပ်မယ်ဆိုပြီးတော့ဒါဂျေဂျစ်ခံကလည်းအုပ်ချုပ်ရေးစနစ်မှာဒီဥရောပရဲ့ပုံစံယူပြီးတော့သူကဘရင်တွေရဲ့ဘရင်ပေါ့နော်အဲ့လိုပုံစံနဲ့အုပ်ချုပ်တယ်နောက်တစ်ခါနေရာဒေသအလိုက်ခုနကအခုကိပြန်ကြည့်မယ်ဆိုလို့ရှိရင်တော့ကိုယ်ပိုင်လွတ်လပ်ခွင့်ရဒေသလိုပုံစံမျိုးလေးတွေပေါ့နော်ဟုတ်ပြီလွတ်လပ်စွာနေထိုင်ခွင့်ရှိတယ်သူပေါ်သစ္စာခံရမယ်ဘာပြဿနာမှမလုပ်ဘူးလူလက်ဆိုကိုကိုယ်ကွင်းရှိရယ်ဘာပြဿနာမှမရှာအောင်အဲ့လိုပုံစံမျိုးနဲ့သူတဖြည်းဖြည်းချဲ့လာနောက်တစ်ခါတော့တိုက်ခိုက်တဲ့နေရာမှာလဲသူရေးဆက်ဆက်ကိုတခါကြလို့ရှိရင်တော်တော်များများကိုသူတတ်ပြီးတော့ဒါသူယောက်ျားလေးတွေပေါ့နော်တတ်ပြတတ်လိုက်တော့ကြောင်းနောက်တစ်ချိန်တတ်တဲ့ချိန်ကြလို့ရှိရင်နောက်တစ်ဖွဲ့ကိုသူတတ်တဲ့ချိန်ကြလို့ရှိရင်လွယ်သွားတယ်ဘာလို့ဆိုငါတို့ကရက်ဆက်တယ်နော်ငါတို့ကဒါမျိုးတတ်တာနော်မြင်နေတယ်နော်သိရတယ်နော်ဆိုလို့ရှိရင်နောက်တစ်နေရာသွားမယ်ဆိုလို့ရှိရင်တိုက်ဆရာမလိုတော့အလိုလိုအောင်နိုင်ပြီးသားပဲဘာလို့ဆိုငါတို့ဒါမျိုးလုံးမှာနော်မင်းတို့အရှုံးမပေးဘူးဆိုရင်အဲ့လိုမျိုးလို့တော့တခြားတစ်ဖက်ကလည်းမြင်သားတဲ့သတင်းတွေကြားတာသိတာလဲဆိုတော့အလွယ်တကူသူ့လမ်းမြောက်ပြီးအရှုံးပေးရတယ်ရှိရအဲ့လိုနေတဖြည်းဖြည်းတော့နေချက်လာဟုတ်ပြီပြန်ခံပြီးတော့တိုက်မှလာရတယ်နောက်တစ်ခါသူကတန်တမန်လွတ်လာတယ်ပါလေလို့တယ်အခုပါရှားတော့ပါလို့ဆိုရင်ကျွန်တော်အခုဆိုလို့ရှင်တော့အစ္စလာမ်ဘာသာကိုယ်ကိုယ်နေရာဒေသတွေပေါ့နော်အဲ့နေရာဒေသတွေကိုလည်းသူကတန်တမန်လွတ်လိုက်တယ်ဂျင်းစစ်ခံနေပေါ့လွတ်လာတဲ့ချိန်မှာဟိုဘက်ကနေပြီးတော့အာမင်းတို့တွေမင်းတို့လူမျိုးတွေငါတို့ဘာမှဂိူးဆိုင်စာကြောင်မရှိဘူးငါတို့ပို့ပြီးတော့ယဉ်ကျေးမှုမြင့်မှာငါတို့မင်းတို့ထက်ဆိုင်ပို့ပြီးတော့တာမင်းတို့အဆက်ဆက်လုံးဆရာမရှိဘူးဆိုပြီးတော့ပြောတယ်။နောက်သူတို့လှုပ်လိုက်တဲ့တန်တမာတွေတတ်ပလိုက်တယ်။ထပ်ပြီးတော့လှုပ်လိုက်တယ်ညှိဖို့ထပ်ပြီးတော့တတ်ပလိုက်တယ်။အမှလုံးဝဂျင်းကြီးကတင်းကြီးမခံတော့ဟုတ်ပြီဒီနေရာတွေကိုခက်ခဲတိုက်ခိုက်ရမယ်ဆိုတော့တည်တယ်။ရအောင်သွားပြီးတော့တိုက်ခိုက်တယ်။အဲ့လိုပုံစံမျိုးပေါ့နော်။သူတိုက်တဲ့ပုံစံသူအလွယ်တကူအသာတကြီးလက်ခံမလားဒါမှမဟုတ်လို့ရှင်ရေးဆက်တတ်မလားပေါ့နော်။အဲရှင်းပြမယ်ဆိုလို့ရှင်တော့ကောင်းနေဆိုးတယ်ဆိုတော့တော်တော်လေးပြောခတ်တဲ့သူတယောက်ပဲပေါ့နော်လူပေါင်းများစွာလည်းတက်လိုက်တယ်နောက်တစ်ခါသူနဲ့ပတ်သက်တဲ့သူ့ရဲ့မျိုးဆက်ကလည်းတော်တော်လေးကိုများတာပါအခုခေတ်အချိန်ထိကိုဂျင်းစစ်ခံနေပြီးတော့ဆင်းသက်လာတဲ့မျိုးနွယ်တွေပေါ့နော်ဂျင်းစစ်ခံနဲ့အမျိုးတော်တယ်ဆိုတဲ့သူတွေက DNA ဆက်လိုက်မယ်ဆိုရင်ပါတဲ့သူတွေအများကြီးရှိတာပါတဲ့တော်တော်အံ့ဩစရာကောင်းလောက်အောင်ပဲသူ့ရဲ့ဒီမျိုးနွယ်တွေပေါ့နော်အဲ့ဒီအချိန်တုန်းကဆိုရင်ဂျင်းစစ်ခံနဲ့ဒါရဲ့ပတ်သက်တဲ့သူတွေကတော်တော်လေးကိုများတာပါတဲ့ DNA ဆက်လိုက်တဲ့အချိန်မှာဥရောပမှာရောနောက်တစ်ခါတခြားနေရာဒေသတွေမှာရောအံ့ဩစရာကောင်းလောက်အောင်တွေ့ရတာပါတဲ့အဲ့ဒီကြောင့်တော့ကျွန်တော်နောက်အဆင်ပြေတဲ့ချိန်ထပ်ပြီးပြောမှာပေါ့နော်ဟုတ်ပြီအဲ့ဒီမှာအဲ့လိုကြီးမားလာတဲ့ empire ကြီးမှာကဲဂျင်းစစ်ခံမရှိတော့ဘူးဆိုရင်ဘယ်လိုလုပ်မလဲမရှိတော့ဆိုလို့ချင်းသူ့နေအောင်နောက်တစ်ယောက်ကစက်ခံရမယ်သူ့ရဲ့စက်ခံတဲ့သူကဘယ်လိုယူရမလဲသူအသက်ကြီးလာတဲ့ချိန်မှာအဲ့ဒါအရေးကြီးတဲ့အပိုင်းဖြစ်သွားပြီသူ့နေအောင်စက်ခံတဲ့သူကဘယ်သူဖြစ်မလဲဆိုတော့အဲ့ဒီချိန်တော့တော်တော်လေးလူစိတ်ဝင်စားနေတဲ့အရာတစ်ခုပေါ့နော်ကျွန်တော်အဲ့ဒီဇလန်းလေးအဲ့ဒီအကြောင်းလေးကကျွန်တော်တကယ်ကို drama တစ်ခုကြည့်ရတဲ့အတိုင်းမှာတော်တော်လေးကိုစိတ်ဝင်စားစေကောင်းတဲ့အကြောင်းလေးတစ်ခုပါအစင်လာရကြည့်မယ်ဆိုလို့ချင်းသူကဘရင်ဆိုလို့ရှိရင်ဘရင်ရဲ့တာအကြီးဆုံးသားကိုအာဏာလွှဲပေးတယ်အာထုံးစံမှာအဆင်လာပဲအခုချိန်ဒီတောက်လျှောက်ထိမ့်သိမ်းလာတာကျွန်တော်တမိုင်းနေမှာလဲအဲ့ဒါတော့မထူးဆန်းတော့ဘူးပေါ့နော်အဲတောက်လျှောက်ကြားတွေ့ရတယ်ပေါ့နော်ဒီစစ်ခံမှာတား၄ယောက်ရှိတယ်တား၄ယောက်ဆိုတော့တကယ်တကယ်ကတရားဝင်ပြောမယ်ဆိုတော့မကောက်ဘူးပေါ့နော်တားတွေမရင်မတော့နိုင်အောင်ရှိတယ်ဒီစစ်ခံမှာတမိတွေလည်းအလိုပဲဒါပေမဲ့အဓိကဘာလဲဆိုတော့သူ့ရဲ့တရားဝင်ကျွန်တော်မြန်မာပြည်မှာဆိုတော့မိဖုရားကောင်ကြီးလိုပုံစံမျိုးပေါ့နော်သူ့ရဲ့အလေးထားတဲ့သူတရားဝင်မိမပါဘောနော်ခုနကတော့သူငငယ်တဲ့သူငယ်ချစ်ပေါ့နော်ဘိုတေးဆိုတာခုနကပြမေးဆွဲခံလာတော့သွားကယ်လာရတဲ့မိမပါဘောနော်သူအဲ့ဒါကိုကျတော့သူမိဖုရားကောင်ကြီးကျန်တာတော့မရင်မတော့နိုင်အရောက်ပေါင်းများစွာရှိတယ်မိမတွေကမိမဆိုတာဟိုတရားဝင်ယူရရောနောက်တစ်ခါကျွန်မမအတုံးလုံးနဲ့ဆိုတော့ကိုလုတော်လိုပုံစံမျိုးတွေပေါ့နော်အဲ့လိုပုံစံမျိုးတွေနောက်တစ်ခါစစ်ပွဲနိုင်လို့အဲတခြားနေရာဒေသတွေမှာပေါ့နော်တကယ်ကိုမိမနဲ့ပတ်သက်လာပြီဆိုရင်တော်တော်လေးကိုသူလည်းဒါပတ်သက်မှုရအများကြီးရှိခဲ့တဲ့သူပေါ့နော်အလှလှပွားစကလုံးနဲ့ပြောမယ်ဆိုလို့ရှိရင်တော့အဲ့တော့သူ့ရဲ့ကလေးတွေကလည်းအများကြီးပါဒါပေမဲ့အရေးကြီးတာပါလဲဆိုတော့သူ့ရဲ့ထမောင်ဆိုမိဖုရားကောင်ရံမွေတဲ့တရားဝင်သားတွေပေါ့နော်သူ့သား၄ယောက်ရှိတယ်သားကြီးပဲ၄ယောက်အမအကြီးဆုံးသားကိုပေးရမှာပုံမှန်ဆိုရင်ဒါပေမဲ့အဲ့မှာအဆင်မပြေတဲ့အချက်တစ်ချက်ရှိတယ်အားပါလဲဆိုတော့ခုနကတော့ကျွန်ပြန်ပြီးဆွဲတဲ့အချိန်မှာပြန်ပြီးအဆွဲခံလာတဲ့အချိန်မှာသူ့မိမကသွားကယ်တဲ့အချိန်မှာသူကပြန်ပြီးတော့ကယ်လာတဲ့အချိန်မှာသူ့မိမဘိုက်ကြီးနေပြီအဲ့တော့အချင်းနဲ့နည်းနည်းချားသွားတာပေါ့နော်အရင်ကတော့တန်မြတ်ရှိတာပါလဲဆိုတော့ခုနကဘိုက်ကကြီးလာတယ်ဆိုတာသူ့ရဲ့ဘိုက်လားသူ့ရဲ့ကလေးလားဒါမှမဟုတ်လို့ရှင်ရန်သူလက်ထက်ရောက်တော်ပြီးမှဒီရန်သူတွေကနေတယောက်ရဲ့ကလေးလားပေါ့နော်ဒါပေမဲ့ तू ကဒီဟာနဲ့ပတ်သက်လို့ तू ဘာမှမပြောဘူးပါးစပ်ကနေထုတ်မပြောဒါငါကလေးပဲငါသားပဲဆိုပြီးတော့သူ့ရဲ့သားအဖြစ်အကြီးဆုံးသားအဖြစ်ပြုစုပြောထောင်တယ်တော့ချက်ဒီချိန်လေးအဲ့လိုပဲပေါ့နော်တေဝင်သူ့ရဲ့သားပဲဆိုပြီးတော့အားလုံးလည်း तू အဲ့လိုပဲပြောဒါပေမဲ့ तू စိတ်ထဲမှာလည်းနေတန်တရားရှိတယ်တန်တရားတစ်ခါကျရင်ကြောက်စရာကောင်းတယ်အဲ့လိုရတယ်မှာနောက်ကပဝင်းကျင်ကလည်းဟာဒါကတော့ဂျင်းစစ်ခံကလေးမဟုတ်ဘူးဘာလို့လဲဆိုရန်သူလက်ထက်ကိုရောက်သွားတယ်အဲ့ဒီခါကျမှဘိုက်ကြီးပြီးတော့ပြန်လာတယ်အဲ့
တော့မဖြစ်နိုင်ဘူးဒါမှဂျင်းဈေးခံကြတော့မဟုတ်အရင်တော့လည်းငါနဲ့ပတ်သက်မှုရှိခဲ့တဲ့အတွက်ကြောင့်ဒါငါရဲ့ byte ငါရဲ့ကလေးဖြစ်နိုင်တယ်ဆိုပြီးတော့ तू ကလည်းအဲ့လိုမျိုးပြောတာပေါ့နော်ဒါမှမဟုတ် तू ကယာရုတအားကြီးပြီးတော့ဒါအာနာရှိလို့နေတာ तू ဘယ်သူမှပြန်မပြောရဲဘူးနော်ဒါမှမဟုတ်ကောလာဟာလာပုံစံနဲ့ဒါအကြီးဆုံးသားကတော့ဒါဂျင်းဈေးခံကလေးမဟုတ်ဆိုပြီးတော့ပြောကြတာပေါ့နော် तू သူ့နာမည်ဂျိုချီဆိုတော့ပေါ့နော်အဲ့ဒီမှာနံပါတ်1သားရှိတယ်နံပါတ်1သားကတော့ तू ကသူ့အဖေနေတာ तू ဆက်ခံကျင်တာအာဒေဒီပေါ့နော်အာဒီလူကဒီခုနကဂျိုချီကသူ့အကိုပေါ့နော်အကိုကဒေဒီရဲ့သားမဟုတ်ဘူးအဲ့တော့အဲ့လိုပုံစံမျိုးဒါကျွန်တော်အကြီးဆုံးသားကျွန်တော်ကိုပေးပါဟုတ်ဆိုတော့ခုနကတော့သူကိုပေးမယ်ဆိုလို့ရှိရင်ဒါမျိုးရိုးအရာကျွန်တော်အစင်လာပြတ်သွားမယ်နော်အစင်မပြေဘူးနော်တော်အဲ့လိုမျိုးသူကယာရုတောင်းလာညီကို၄ယောက်မှာအကြီးဆုံးမနော်နံပါတ်၁နဲ့ခုနကနံပါတ်၂နဲ့လုံးဝမတည့်ပါဘူးအများကြီးရန်ဖြစ်နေဘာလို့လဲဆိုတော့ခုနကနံပါတ်၁ကတစ်ချက်ချင်းချင်းသူကထပြောတာအာငါတော့ဂျင်ဂျီခန်သားအကြီးဆုံးပဲတော်အဲ့လိုထထပြောတာအဲ့ခါကျရင်ဟိုဘက်ကနေဟာမင်းအသားအကြီးဆုံးမဟုတ်ဘူးလေမင်းအဲ့ညီမဟုတ်ဘူးလားဘာလို့လဲအဲ့လိုမျိုးပြောရလဲဆိုတော့သူ့အကိုကလုံးဝမကြောက်ဆိုတော့သူ့ကိုသူကယုံကြည်မှုအပြည့်နဲ့ဆိုတော့ငါပုံစံမျက်နှာကလည်းငါအဖေနဲ့ပို့တူတယ်အဲ့လိုပုံစံမျိုးအဲ့ခါကျရင်ခုနကဘသူကဝင်ပြီးတော့ဖြေရှင်းလဲဆိုတော့ညီကိုတွေကြမှာသူကနံပါတ်3ပေါ့နော်တတိယမြောက်အကိုကြီးတို့အကိုလေးတို့ရံမဖြစ်ကြပါနဲ့ဆိုတော့သူကအလက်ပေါ့နော်အလက်ကနေဝင်ပြီးတော့ထိန်းတယ်အမြဲတမ်းမင်းတို့နှစ်ယောက်ကရံဖြစ်နေကဲအတူတူညီကိုတွေပဲကွာအဲ့တော့အတူတူအရက်တော့ကြအောင်ကွာဆိုပြီးအဲ့လိုမျိုးဂျားချင်းနဲ့ဝင်ထိန်းတာပေါ့နော်အလက်ကောင်ကနေပြီးတော့တတိယမြောက်ဒါကနေပြီးတော့အော်ကဲဘယ်လိုလုပ်မလဲဆိုတော့ဂျင်းဂျီခံတအားစဉ်းစားနော်စဉ်းစားတဲ့အချိန်မှာတော့တန်တရားလည်းရှိနေတယ်သူ့ရဲ့သားအစ်စ်တေးကြတာကြတော့ဒုတိယမြောက်သားကြတော့သူ့ရဲ့သားဆိုတော့သူကတေးကြပထမသားကြတော့သူ့ရဲ့သားဟိုမဟုတ်ဆိုတော့မတေးကြအောင်ဘာလို့လဲဆိုတော့နောက်ဆုံးခုနဒုတိယသားလည်းတအားသူ့ဖွေကတ်ပြီးတော့ပြောအာဒယ်ဒီလို့ကျွန်တော်တို့အဆင်မပြေဘူးနော်ဆိုတော့ပြောကြာလိုက်ပို့ပြီးတော့ဒီဟာကြီးပြက်စီးလိမ့်မယ်လို့ပြောနောက်ဆုံးကြတော့သူကကဲအဲ့ဒါဆိုရင်ဂျင်းဂျီခံလက်ခံလိုက်တယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တော့မင်းကိုပဲငါလွှဲပေးခြင်းတယ်အော်လွှဲမပေးခင်မှာကွာသူကတူတူနေကြတာမဟုတ်တော်ပါတော့နေရာဒေတာတစ်ခုရင်းသူတို့ဘယင်းနေဖြစ်တဲ့ကြောင့်တခြားနေရာဒေတာတွေမှာရှိတယ်အချင်းချင်းပေါ့နော်အဲ့တော့ကဲအဲ့ဒါဆိုရင်တော့မင်းအကိုအကြီးဆုံးဖြစ်တဲ့ခုနကနံပါတ်1သားနေအောင်မင်းသွားတိုက်ခွင့်ပေးလိုက်တယ်အမေသွားတိုက်တဲ့အချိန်မှာပဲစင်မကောင်းစရာပေါ့လဲဆိုတော့သူရဲ့ဂျင်းဂျီခံသားအကြီးဆုံးကဂျင်းဂျီခံလည်းတော့အရင်တေသွားတိုက်ပွဲကြောင့်တေသွားတော့မို့သူကသူတခြားကိစ္စနဲ့တေသွားတာပေါ့နော်အသက်လည်းသူ့အဖေတောင်သူအရင်တေသွားနောက်ပိုင်းမှာပြန်တည်လာတာပါလဲဆိုတော့နော်သူရဲ့အကြီးဆုံးသားတကယ်ကိုဂျင်းဂျီခံသားအစ်စ်ဖြစ်တယ်ဆိုတော့နောက်မှပေါ်လာတာပေါ့နော်ရန်သူရဲ့သားမဟုတ်ဒီတဖြည်းဖြည်းရန်သူစီလက်တရောက်သွားတဲ့အချိန်မှာတဖြည်းဖြည်းဘိုက်ကြီးလာတယ်အဲ့ဒါဒီဂျင်းဂျီခံရဲ့ဘိုက်ဆိုတော့နောက်မှပြန်တိလာတာပေါ့နော်အဲ့တော့သူ့ရဲ့သားအစ်စ်ကိုသူကဆုံရှုံသွားဆိုအဲ့ခံစားချက်ကလည်းဖြစ်လာပါတော့ဒါမကဲမရွေးလို့ရလားမရောနောက်မှတဖြည်းဖြည်းအချိန်တွေကကြာလာတော့ကဲအဲ့ဒါဆိုလို့ရှိရင်တော့ကဲသူရဲ့စက္ကန့်တွေသူရွေးမယ်ပေါ့နော်ပုံမှန်ဆိုလို့ရှိရင်နံပါတ်1တောင်ရွေးရမှာပေါ့နော်နံပါတ်1တောင်သူကမရွေးဘဲနဲ့မထင်းမပန်းနဲ့ခုနတတရမြောက်သားပေါ့နော်သားအလက်ကိုသူကရွေးလိုက်တယ်ဘာလို့လဲဆိုသူပုံစံကြည့်လို့ရှိလို့ရှိရင်သူကတိုက်ပွဲမှာခပ်ပြင်းပြင်းထန်ထန်တိုက်တာတစ်ခုတည်းနဲ့ဒီအချိန်မှာအဆင်မပြေတော့ဒါလိုအပ်တဲ့နေရာမှာမိတ်ဖွဲတာလည်းလိုအပ်တယ်နောက်တစ်ခါအားလုံးနဲ့တက်အောင်အဆင်ပြေအောင်ပေါင်းမသာလည်းဒီနေရာဒေသတစ်ခုလုံးအုပ်ချုပ်လို့ရမယ်ဆိုတော့သူရဲ့အယူအဆသူငငယ်တော့ပုံစံမျိုးနဲ့တော့သွားပြီးတော့သူ့ရဲ့သားအလက်မှာသွားပြီးတော့မြင်တယ်အဲ့ဒါကြောင့်မို့ကဲနံပါတ်1တားကိုမပေးဘဲနဲ့နံပါတ်3တားကိုသူကသူ့ရဲ့ယာရုကိုဂျင်းဈေးခံရဲ့အကုန်လုံးအရရောက်တော့လွှဲပြီးတော့ပေးလိုက်တာပေါ့နော်အဲ့တော့ခုနအသားကြီးကယာရုမရလိုက်တဲ့ဟာလေးဝမ်းနေစရာတော့ကောင်းတာပေါ့နော်ဒါပေမဲ့ဒါကတော့ဖြစ်လိဖြစ်တာရှိတဲ့အရာတစ်ခုပါပဲပေါ့နော်ဒါပေမဲ့အဲ့ဒီခေတ်တုန်းကလည်းအဲ့လိုမျိုးအခြေအနေရတယ်ကြုံခဲ့ရတာပေါ့နော်အဲ့မှာခုနကညီကို၄ယောက်ကနေပြီးတော့သူကနေရာဒေသတွေကိုသူကအစင်ဆက်သူကဆက်ပြီးတော့အုတ်ချိုးတာပေါ့နော်အုတ်ချိုးတဲ့နေရာမှာနေရာဒေသတအားကျတဲ့အတွက်ကြောင့်ဘာဖြစ်သွားလဲဆိုတော့သူကတယောက်နဲ့တယောက်နေရာစီးလုံးမှုကမရှိတော့မွန်ဂိုအင်ပါယာဆိုတဲ့ပုံစံမျိုးမဟုတ်တော့ဘဲနဲ့တဖြည်းဖြည်းတခြားနေရာဒေသရောက်သွားပြီဆိုရင်အစိုးပိုင်းကာလမှာတော့ညီကိုဆိုရဲစိတ်ရှိတယ်ဆိုတော့ဖြည်းဖြည်းအဲ့ညီကိုတွေကနေပြီးတော့မွေးလာမယ်သူတူတွေဖြစ်လာပါတော့တခြားဘက်ကကြည့်မယ်ဆိုလို့ရှင်တော့အဲ့မွေးလာတဲ့ကလေးကအဲ့နေရာဒေသမှာပဲအိမ်အောင်ကြလာမယ်တချို့ဆိုဘာသာဘာပြောင်းသွားတာဟောဒီနေရာဒေသကငါးနိုင်ငံငါးနေရာဆိုပြီးဖြစ်လာတာပို့ပြီးတော့အဲ့နေရာဒေသပေါ်မှာချင်းမဲ့နိုစေတန်ဟုံးစင်ကပို့ပြီးတော့များလာတယ်မွန်ဂိုဆိုရဲစိတ်ကတဖြည်းဖြည်းပျောက်သွားတာဟောတဖြည်းပုံစံတွေကပြောင်းသွားပြီးတော့ရန်သူလိုဖြစ်သွားကြနေမီတွေကကွဲလာတဖြည်းဖြည်းအဲ့မှာအကွဲပြားဆာလာဟောညီကို၄ယောက်လုံးကတော့သူကအကူဖြစ်သူရဲ့သားကလည်းသူ့နေရာမှာသူကျွန်တော်ဒီအဲ့ဒါကြောင့်ရုရှားဘက်ရောက်သွားတာပေါ့နော်အဲအဲ့ဒီဘက်ကိုသွားတယ်ဘက်ကအငေဆုံးသားကြတော့အငေဆုံးသားကလည်းအစွမ်းထက်တယ်ဘာလို့ဆိုသူတရုတ်ဘက်မှာပေါ့နော်သူကအငေဆုံးသားရဲ့သားဆိုလို့ရှိရင်ကူဘလန်ခန့်တို့ပါတော့နော်နာမည်ကြီးတွေပေါ့နော်အဲ့ဒါသူကတရုတ်မှာပေါ့နော်ဂျင်းဂျီခန်ရဲ့အဆက်အနွယ်တွေပေါ့နော်ဒါပေမဲ့နောက်ဘက်မှာကြာတဖြည်းဖြည်းသူတို့ရဲ့နေရာဒေသတွေကပြောင်းသွားတယ်မွန်ဂိုဆိုတဲ့စိတ်ဆိုတဲ့အဲ့နေရာဒေသမှာရှိတဲ့ဒီသူတို့ပိုင်ဆိုင်တဲ့နေရာပို့ပြီးတော့ကြီးမောက်အောင်လုပ်မယ်ဒီပုံဝင်ကျင်ရလူတွေရန်သူတွေဆိုပြီးမြင်လာအဲ့လိုပုံစံတွေဖြစ်လာဖြည်းကွဲထွက်သွားတာပေါ့နော်မွန်ဂိုအင်ပါတဖြည်းဖြည်းအဲ့လိုမျိုးပြိုကွဲလာပေါ့နော်အခုဆက်ပြောမယ့်အပိုင်းကတော့မွန်ဂိုအင်ပါယာကျရှင်ရတဲ့အပိုင်းပေါ့နော်ဟိုအထက်ကျရှင်ရတဲ့အကြောင်းရင်းကတော့ကျွန်တော်စပြီးတော့အင်အားကြီးမားလာတဲ့အခြေအနေကိုပြန်ကြည့်မယ်ဆိုရင်သူဒီကျွန်တော်မြားပြစ်တာကျွမ်းလို့မင်းစီတာကျွမ်းလို့အင်အားအကောင်းလို့စစ်တိုက်တာကျွမ်းလို့ဆိုပြီးတော့အင်ပါယာတဖြည်းဖြည်းကြီးမားလာဟုတ်ပြီမ
မင်းစီရကျွမ်းတယ်မြားနဲ့ပြစ်တာကျွမ်းတယ်ဆိုမှခက်တရားပြောင်းလာပြီမြားအတုံးတဲ့အဝေးရရင်တို့ပြစ်လို့ရတယ်ဆိုမှအဲ့ထက်စွမ်းတာပါလဲဆိုတော့တနတ်တွေပေါ်လာတနတ်နဲ့ရှင်မယ်ဆိုလို့ရှိရင်ခုနအမတန်မှမြားပြစ်ကျွမ်းပါတယ်ဆိုတာဒီတခြားစီဖြစ်သွားတာဟုတ်တော့တနတ်နဲ့အဝေးကနေလှမ်းပြစ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်မြင်ရတဲ့နေရာလောက်ကိုလှမ်းပြီးပြစ်လိုက်မယ်ဆိုလို့ရှင်ကျွန်တော်မြင်းစီးတက်တယ်နောက်တစ်ခါကျွန်တော်မြားပြစ်ကျွမ်းတယ်ဆိုရင်သူကလည်းပုတ်ကနေမြေပြင်ပေါ်ပြုတ်ကျမှာပဲအဲ့လိုအခြေအနေဖြစ်လာအဲ့တော့တဖြည်းဖြည်းသူတို့ရဲ့ကျွမ်းခြင်းမှုသူတို့ရဲ့အာသာမှုကဒီနည်းပညာတိုးတက်လာတယ်ခက်တွေပြောင်းလာတယ်အခြေအနေတွေပြောင်းလာအဲ့ဒါနဲ့ရှင်မယ်ဆိုလို့ရှင်တော့ကျွန်တော်တဖြည်းဖြည်းကျွန်တော်နောက်ကျကြံပြီးတော့နောက်ဆုံးပြိုခွဲတဲ့အဆင့်ရောက်သွားတာပေါ့နော်နောက်တစ်ခုသူတို့ရဲ့အားနည်းချက်ကဘာလဲဆိုတော့ခုနမြင်းစီးတာကျွမ်းနေမြေပြင်ပေါ်မှာကျွမ်းခြင်းနဲ့ဆိုမှသူတို့ကရေတဲ့ဟင်ကနေတယ်အဲ့ဒါကြောင့်ဂျပန်တို့ဘာလို့သူကတင်းတစ်ပတ်ဖို့လုလိုက်သေးဒါမှရှိတဲ့မှာတော့ဒါအားနေတဲ့ကြောင့်ဘလို့မှအဆင်မပြေဘူး။အားကြောင့်မို့တဆက်တည်းရှိတဲ့ကိုမြင့် area ကိုတော့နိုင်အောင်တိုက်နိုင်တယ်ပိုင်ဆိုင်နိုင်တယ်ဒါပေမဲ့ဒီကျွန်းနေပါလေတခြားနေရာဒေသတခုကိုသွားပြီးတော့ကူးပြီးတော့တိုက်ခိုက်ဖို့ဆိုလို့ရှိရင်ဒါအိတ်စတက်ကအဲ့လောက်ကြီးမစွန်းရေတဲ့အင်အားမကောင်းလို့ပြောလို့ရတာပေါ့နော်ဒီနောက်ပိုင်းပြည်တဲ့နေပါလေကြောင့်ရေတဲ့အင်အားဒါကကောင်းလာအဲ့ဒါကွာသွားတာပေါ့နော်နောက်ပိုင်းကစ်ကဒူရီအားကြတော့အဲ့လိုမျိုးအကြောင်းအရာကြောင့်နောက်ဆုံးမှာမုံကိုရင်ပါရလေကျွန်းပြုတ်ခွဲတဲ့အချိန်တို့ရောက်သွားတာပေါ့နော်ဟုတ်ပြီအဲ့ဒီမှာဒီနေ့ဗီဒီယိုလေးမှာဒီတမန်းကြောင့်ဒီဖြစ်ဖြစ်လေးอ่ะလုံခဲ့တဲ့နှစ်ပေါင်းများစွာဖြစ်ဖြစ်ခဲ့ဖြစ်ဖြစ်လေးဆိုပေမဲ့လည်းကျွန်တော်အခုခေတ်မှာလည်းဒီသမိုင်းသင်ခန်းစာနေပြီးတော့အတူတူစရာတွေစဉ်းကျင်စရာတွေလည်းအများကြီးရှိပါတယ်ခင်ဗျလူသဘောတဘာဝတွေနောက်တစ်ခါလူတွေရဲ့စုစည်းလာမယ်ဆိုရင်ဖြစ်ရတဲ့သဘောတွေနောက်တစ်ခါပြောင်းလဲလာတဲ့ခေတ်အခြေအနေတွေအဲ့ဒါနဲ့လိုင်လုံးညစ်တွေမနေဘူးဆိုရင်အဲ့ဒါကိုလက်မခံနိုင်ဘူးဆိုရင်ကျွန်တော်ကြုံတွေ့ရမယ့်အခြေအနေတွေတကယ်ကိုယူရံယူရက်တယ်လို့သင်ခန်းစာတွေအများကြီးရတဲ့ဒါသမိုင်းကြောင့်အဖြစ်ဖြစ်လေးတစ်ခုပါပဲခင်ဗျအဲ့ဒါကြောင့်မို့ဒီနေ့ဗီဒီယိုကြည့်ရှုရတဲ့သူတွေလည်းဒီဗီဒီယိုတွေကနေတစင်ဒါတမန်ကအမားတွေနောက်တစ်ခါသင်္ကန်းစာတွေနောက်တစ်ခါအတူတူစရာတွေနောက်စင်ရှင်စရာတွေအများကြီးလည်းရရှိနိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျဗီဒီယိုလို့အဆုံးထိကြည့်ပြီးတော့ကျေးဇူးတင်ပါတယ်ကျွန်တော်နောက်ပြန်လည်ပြန်လည်ဆုံတွေ့ကြတော့ပါ